တရားနာယူလက်ရှိကြကုန်သောဓမ္မရွှေမျိုးပေါင်းတို့ခင်ဗျာတရားနာယူလက်ရှိကြကုန်သောဓမ္မရွှေမျိုးပေါင်းတို့ခင်ဗျာကျွန်တော်များကျေးဇူးရှင်ဖြစ်သည့်သင်ကိုကြောင့်ဆရာတော်ရှင်သူမြတ်ဘုရားသည်ရန်ကုန်မြို့မြောက်ကလာပညရက်ကွက်ကာတာယာရိပ်သာ၌သာနာတော်သက်ကိ2510ခုနှစ်ကောဇာသက်ကိ1328ခုနှစ်ပြာသူလဇာ17ရက်စနေနေ့ည၌မိမိခန္ဓာကိုယ်ရတရားတော်များကိုဟောကြားပါသောကြောင့်ကြားနာသောဝိနည်းအပေါင်းတို့သည်အမှန်မှကြောက်စရာကောင်းသောငရဲတိရစ္ဆာန်ပိဋ္ဌာသူကလေးပုံသောမိစ္ဆကွင်းမှလွတ်ကင်းပြီးမဉ္ဇဉ်ဖုန်ညာနိဗ္ဗာန်ညာတတရားပရမတရားသစ္စာတရားများရကြပြီးတဲ့နောက်ဆရာတော်ဘုရားကြီးကြွများမိအသင်္ကတတနိဗ္ဗာန်တို့ယခုဘဝနဲ့မျက်မှောက်ပြုကြပါစေကုန်သတည်းအခုနောက်ပိတ်ဆုံးသာသနာဟာဥပဇင်တရားဟောတိုင်းကြီးလိုက်တယ်ဒကမတွေကြီးများနောက်ပိတ်ဆုံးသာသနာဒကမသာသနာနဲ့တူပါရဲ့ဒကသာသနာတော့နည်းဒါကြောင့်မလို့လည်းပဲနတ်ပြည်6ထပ်မှာဒကမတွေများတယ်နတ်သားတယောက်ဒကမတွေကအများကြီးဒါကြောင့်မလို့နောက်အခုသာသနာမှာလဲတရားနာရင်လည်းဒကမတွေကများဒကာတွေကနည်းဒကာတွေကနည်းတာပေါ့လေဒကာတွေကလည်းသူတို့လောက်ရကိုင်းရနဲ့သွားရလာရနဲ့သူတို့ရှာဖွေနေရတာကိုဒါကြောင့်မလို့တချို့လည်းပြောတာရှိအခုဟာကတော့မြတ်စွာဘုရားလက်ထက်တော်တုန်းကတော့ဒကာတွေကများပါလိမ့်မယ်ထမရဲ့အခုမြတ်စွာဘုရားသာသနာမှာတပတ်ပြန်လှည့်လာတော့သာသနာ9000ထားခဲ့သာသနာ9000ထားခဲ့တော့တပတ်ပြန်လှည့်လာတော့ဒကမအလှည့်ရောက်လာပြီထမရဲ့ဒကမအလှည့်ဆိုဒကမသာသနာနဲ့တူတယ်ဥပဇင်တရားလှည့်ဟောတယ်မော်လမြိုင်ဟောတယ်မုဒုံဟောတယ်တဝဲဟောတယ်ဘိတ်ဟောတယ်ပလောဟောခဲ့တယ်ဟင်္ဒရကနောင်အလုံးမုံရွာအဖြောက်ရန်ကုန်မြို့ကတော့အာကြီးပဲအကွက်ချထားလို့ဒီမဲ့အကွက်စိနေဘယ်နေရာဟောဒကမက3000လောက်ရှိရင်2000လောက်ရှိရင်ဒကာက900လောက်ပဲရှိအခုကနောက်ပိတ်ဆုံးသာသနာဒကမသာသနာပါပဲလို့ဒကမတွေကများတာကိုဒါကြောင့်လို့ဘုရားကလည်းအတိတ်အနာကပြစ္ဆုတ်ပံကာလ3ပါးရှိတဲ့အ낵ကပြစ္ဆုတ်ပံဥပဇင်တို့တော့ပြစ္ဆုတ်ပံတရားကိုပြစ္ဆုတ်ပံတရားဆိုတော့ပြစ္ဆုတ်ပံဟောရမှာပဲအဲ့တော့သင်ညာလို့မသိလို့တရားလည်းကြက်ထားတဲ့တရားလည်းမဟုတ်ဘူးကြက်ထားတဲ့တရားဆိုလို့ရှင်ငါဒီကနေ့ဘယ်တရားဟောမယ်ဒီလိုသိရဲ့ဒီကနေ့ဒီတရားဟောပြီးနေ့ဖြင့်ငါကြဘယ်တရားဟောမယ်ဆိုပြီးတော့ကြက်ထားတဲ့တရားဆိုရင်တော့ဒီလိုဟောတတ်ခဲ့ကြက်ထားတဲ့တရားမဟုတ်တော့လေတရားဓမ္မများကြက်တရားမဟုတ်ဘူးဥပဇင်ကခန္ဓာကရှာထားတဲ့ပြစ္ဆုတ်ပံတရားလို့ခေါ်တယ်ပြစ္ဆုတ်ပံတရားဆိုတာကပြစ္ဆုတ်ပံတဲ့တယ်လေးဟောတယ်ဘာကြောင့်လဲတဲ့ပြစ္ဆုတ်ပံပေါ်လာတဲ့ယုံနာကိုသဘာဝတွေကိုအမြင်တွေအကြားတွေအသိတွေဒါပဲဟောတယ်အဲ့ဒီတော့ဘုရားကဟောထားတယ်ဘယ်လိုဟောထားလဲတဲ့တကား6ပေါက်အာယုံ6ပါးရှိတဲ့အ낵ကအကုန်တရားကြီးပါပဲဘယ်လိုတရားကြီးပါပဲလဲလို့ဘုရားကဟောထားတယ်တကား6ပေါက်ကအာယုံ6ပါးဘယ်လိုဟောထားလဲမြင်တာလဲတရားကြားတာလဲတရားနာတာလဲတရားစားတာလဲတရားထိတာလဲတရားသိတာလဲတရားအကုန်တရားကြီးပဲမြင်တာလဲအစဉ်ပရမကြားတာလဲအတန်ပရမနာနာလဲအနံပရမစားတာလဲရတာပရမထိတာလဲအတွေ့ပရမသိတာလဲဓမ္မပရမပရမကြီးပါပဲတဲ့ဘုရားကအကုန်တရားကြီးပဲတဲ့အဲ့တော့ကြက်ထားတဲ့တရားမရတော့ပြစ္ဆုတ်ပံပေါ်လာတဲ့ယုံနာတရားတွေကိုပြစ္ဆုတ်ပံတရားဟောရမှာပဲခုနကတော့တောင်းလိုက်တဲ့ယောဂီကကြည်မနံယောဂီကဘုရားတပည့်တော်တို့သန္တရာကြီးမှာမြုပ်ချီပေါ်ကြီးတောနေရပါတယ်ဘုရားပင်လေကောင်လှေရင်လေးစီးပြီးတော့တစ်ဖက်ကကားမမြင်လားမမြင်ဖြစ်နေပါတယ်ဘုရားအဲ့တော့ဘုရားတပည့်တော်တို့မာတဲ့ကဘာလာစန်းတည့်တဲ့ကတကား6ပေါက်ကအာယုံ6ပါးဟာဖြင့်ဒုက္ခဝေဒနာဒုက္ခဝေဒနာဝေဒနာမှလည်းမသိဘူးဒုက္ခသစ္စာလည်းမမြင်ခဲ့ပါဘုရားတကား6ပေါက်အာယုံ6ပါးနဲ့ညင်ပျော်မွေးပြီးတော့နေလိုက်တဲ့ဥစ္စာအာယုံလိုက်ပြီးခံစားနေလိုက်တာအခုတည်းထိတန်ត្រာကြီးမြုပ်လိုက်ပေါ်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်ပြက်နေရတဲ့တန်ត្រာဒုက္ခကြီးခံစားနေရပါတယ်ဘုရားဒီ
ဒီလိုတရားတောင်းတဲ့ပုဂ္ဂိုလ်ကတောင်းလိုက်ပါတယ်အဲ့တော့ကမ္ဘာလာစမ်းတည့်တဲ့ကဖြစ်ပြနေတဲ့ယုံနာတွေကိုမသိခဲ့ပါဘူးတဲ့အဲ့တော့ဝိပဿနာတရားဆိုတာကယုံနာပဲရှိတာကိုယုံနာဤသဘောတရားကဘာလဲဖြစ်လိုက်ပြစ်လိုက်ပြစ္ဆုတ်ပံကိုပြစ္ဆုတ်ပံဖြစ်ပြနေတဲ့ယုံနာပဲဟောရမှာပဲအဲ့တော့ကြက်ထားတဲ့တရားကလည်းမရှိတော့ကြက်ထားတဲ့တရားရှိလို့ရှိရင်လွယ်ရဲ့ဗျဘာကြောင့်လဲတဲ့ကြက်ထားတဲ့တရားရှိလို့ရှိရင်ဒီကနေ့ငါသုတ်တာဟောမယ်နေ့ဖြင့်ငါကြငါဘာဟောမယ်တပည့်ခါကြငါဘာဟောမယ်3ရက်ဟာဒီလိုကြက်ထားတဲ့တရားဆိုလို့ရှိရင်အစီအစဉ်လေးရဲ့ဖြောင်းရဲ့အဲ့ဒီတော့ပြစ္ဆုတ်ပံတရားဆိုတာပေါ်လာတဲ့သဘောတရားတွေကိုဟောသွားပါတယ်ပြစ္ဆုတ်ပံတရားဘုရားကလည်းဟောထားပါတယ်အတိတ်အနာဂတ်ပြစ္ဆုတ်ပံကာလ3ပါးရှိကာလ3ပါးရှိတဲ့အ ਨੇ ကအတိတ်ကိုလည်းမတွေးနဲ့တဲ့မရောက်သေးသောအနာဂတ်စိတ်ကိုလည်းမမျှော်နဲ့တဲ့ပြစ္ဆုတ်ပံပေါ်လာတဲ့ယုံနာကိုသိတယ်အတိတ်ကိုတွေးလိုက်ရင်တုန်လှုပ်မယ်မရောက်သေးသောအနာဂတ်စိတ်ကိုမျှော်လိုက်မယ်ဆိုရင်ပြန့်လွင့်သွားမယ်တဲ့ပြစ္ဆုတ်ပံပေါ်လာတဲ့ယုံနာကိုသာအမှန်မြင်အမှန်သိလိုက်ပါတဲ့အဲ့တော့အခုတရားကတော့တရားဓမ္မများပြစ္ဆုတ်ပံတရားပဲအဲ့တော့ဥပဇင်ကစာကလည်းမတတ်တော့တရားဓမ္မများဖယားအသိတွေလည်းမသိခဲ့ဘူးကလားစကားလည်းမတတ်ဘူးကလားစကားမတတ်တော့ဘာသာလိုပဲသိတော့ဘာသာလိုပဲနာကြပေါ့ဗျာဥပဇင်ကကလားလိုလည်းမသိကလားလိုသိနေလို့ရှင်ကလားလိုဟောနေအောင်မယ်ဗျအင်္ဂလိပ်လိုသိနေရင်အင်္ဂလိပ်လိုဟောနေအောင်မယ်အင်္ဂလိပ်လိုဟောလို့ကလားလိုဟောလို့ကတော့တရားဓမ္မများသိမှာမဟုတ်ဘူးအင်္ဂလိပ်လိုအင်္ဂလိပ်စာသိမှအင်္ဂလိပ်စကားတတ်မှကလားစကားတတ်မှကလားလိုဟောရင်ကလားလိုသိအင်္ဂလိပ်လိုဟောရင်အင်္ဂလိပ်လိုသိအဲ့တော့အင်္ဂလိပ်လိုလည်းမဟောတတ်ဘူးဦးစင်းကလားလိုလည်းမဟောတတ်ဘူးမဟောတတ်တော့ပြစ္ဆုတ်ပံတရားကတော့ဟောရမှာပဲလို့ခုနတရားတောင်းတဲ့ပုဂ္ဂိုလ်ကတန်လျာရင်ကြောတပည့်တော်တို့မျောနေပါတယ်ဗျာဘာကြောင့်မျောနေလဲတဲ့တန်တရာကြီးဟာဖြစ်လိုက်ယုံနာနေဖြစ်ပြက်နေတဲ့ယုံနာနေဟာအကြောင်းကြောင့်အကျိုးဖြစ်နေတဲ့သဘောတရားတွေလည်းမသိဘူးမသိတော့လူဖြစ်လိုက်နတ်ဖြစ်လိုက်ဗြဟ္မာတွေဖြစ်လိုက်ရေထဲငါးတွေဖြစ်လိုက်ကြက်တွေဖြစ်လိုက်ဘဲတွေဖြစ်လိုက်ဝက်တွေဖြစ်လိုက်စိတ်တွေဖြစ်လိုက်နွားတွေဖြစ်လိုက်ကောင်းငင်ပြန်သွားနေတဲ့ငှက်တွေဖြစ်လိုက်မြေတွင်းရှိတဲ့တီတို့ကျွတ်တို့မြော့တို့ပိုးပွားပိတ်တာတွေအကုန်ဖြစ်ပဲဘာကြောင့်လဲတဲ့ဖြစ်လိုက်ပြက်လိုက်ဖြစ်ပြက်နေတဲ့ယုံနာနေဟာတရားတွေဟာကဘာလာဇတ်တည့်တဲ့ကဖြစ်လာပါတယ်ဗျာဖြစ်လာတဲ့ယုံနာနေဟာဘုရားတပည့်တော်မတို့တပည့်တော်တို့ဒီသန္တရာရင်ကြောမျောနေပါတယ်ဗျာတဲ့မြုပ်လိုက်ပေါ်လိုက်မျောလိုက်ပေါ်လိုက်အရှင်ဘုရားဝိပဿနာတရားရည်အမြိုက်ကျွေးပြီးတော့တိုက်ဆေးတော်မူပါဗျာလို့ဒီလိုတောင်းလိုက်တယ်ယောဂီကဗျာအဲ့တော့ယောဂီတောင်းတယ်လို့ပဲဥပဇင်ကလည်းပဲစာလိုမဟောတတ်တော့ဘာသာလိုပဲဟောရမှာပဲဗျာဘာကြောင့်လဲတဲ့စိတ်တွေကိုအသိဘုရားကလည်းဟောထားပါတယ်ဒါကြောင့်မလို့ဒီယုံနဲ့ဒီနာဖြစ်လာရင်ဒုက္ခသစ္စာမသိကြတော့လောကအချင်းမှာအာကိုကြတာပေါ့လေအာကိုရအာကိုကြောင့်အာကိုရှာကြလောကီမှာလည်းအာကိုရှာတယ်လောကုတ္တရာမှာလည်းအာကိုရှာကြအာကိုရှာကြတာပဲပုဂ္ဂိုလ်တိုင်းဖြစ်လာလို့တတ္တဝါဖြစ်လာပြီဆိုလို့ရှိရင်အာကိုရှာကြတယ်အနုတလုတ်တွေလည်းအာကိုရှာတယ်ကလာတွေလည်းအာကိုရှာတယ်သူ့ဘာသာနဲ့သူအာကိုရှာကြတာပဲအာကိုရအာကိုကြောင့်ပေါ့လေအာကိုရအာကိုကြောင့်ပဲဗုဒ္ဓဘာသာလည်းပဲအာကိုရအာကိုကြောင့်ရှာကြဘယ်လိုအာကိုရအာကိုကြောင့်ရှာကြတယ်လေချမ်းသာဖို့အာကိုရအာကိုကြောင့်ချမ်းသာဖို့ဟာကိုရှာကြတချို့လည်းပဲလောကီချမ်းသာကိုအာကိုပြီးတော့ရှာကြတချို့တော့လည်းလောကုတ္တရာချမ်းသာဖို့ကိုရှာကြအဲ့တော့လောကီချမ်းသာဖို့ရှာတဲ့ပုဂ္ဂိုလ်ရဲ့လောကုတ္တရာချမ်းသာဖို့ရှာတဲ့ပုဂ္ဂိုလ်ရဲ့လမ်းနဲ့တွေ့ရှိပါတယ်လို့လက်ဝဲလမ်းလက်ရလမ်းနှစ်လမ်းရှိအဲ့တော့လက်ဝဲလမ်းလက်ရလမ်းနှစ်လမ်းရှိတော့လောကီချမ်းသာတာရှာတာကတော့အခုပြစ္ဆုတ်ပံလေးသိမ့်100ရှိပြန်တော့လေခဏပဲစိတ်ထဲကချမ်းသာတယ်လို့ထင်မှတ်ရတကယ်အစစ်ချမ်းသာသလားမချမ်းသာပါဘူးဒုက္ခဆင်းရဲကြီးခံပြီးတော့နာဝေဒနာခံစားနေရတဲ့ဒုက္ခသစ္စာကြီးကိုမသိတော့
လောကီမှာလည်းချမ်းသာတာရှာကြ1000ရှိရင်2000ရှိအောင်2000ရှိရင်3000ရှိအောင်3000ရှိရင်5000ရှိအောင်5000ရှိလာရင်3သိန်းရှိအောင်3သိန်းရှိပြန်တော့လဲ2သိန်းရှိအောင်2သိန်းရှိပြန်တော့လဲ5သိန်းရှိအောင်5သိန်းရှိပြန်တော့လဲ10သိန်းရှိအောင်10သိန်းရှိပြန်တော့လဲသိန်း20ရှိအောင်လောဘဆိုတာအမလီမသတ်နိုင်ဘူးဘာကြောင့်လဲတဲ့10သိန်း15သိန်းသိန်း20သိန်း30ရှိပြီတဲ့တကယ်ချမ်းသာတာလားတဲ့မချမ်းသာပါဘူးဒုက္ခသစ္စာကြီးပဲဒီသိန်းတရားရှိပြန်တော့သိန်းရ10ရတဲ့ဒုက္ခသစ္စာကြီးပူရပင်းရတဲ့နာဝရဏတွေခံစားနေရတဲ့ဖြစ်ပြနေတဲ့ဒုက္ခသစ္စာကြီးခံစားနေရတဲ့ဝေဒနာတွေဖြစ်နေတာမသိကြလို့ငါတော့သိန်းတရားရှိမှသိန်း20ရှိမှသိန်း30ရှိမှတကယ်ချမ်းသာသလားမချမ်းသာပါဘူးအခုတော့ချမ်းသာသေးတယ်အခုတော့လောဘကိုတတ်မဲ့ပြီးတော့သိန်းနေသိန်းချမ်းသာအောင်ရှားကြပေတဲ့အနာဂတ်ကြပြီဆိုရင်ဆင်းရဲတာကိုဒုက္ခကြီးကျိန်းသေးတွေးကြတော့မယ်ဘာကြောင့်လဲတဲ့ဒုက္ခရှိရင်ဒုက္ခကိုဒုက္ခရှိရင်ဒုက္ခကိုအဲ့တော့တရုပ်နဲ့ဒီနာဖြစ်လာရင်ဒုက္ခကြီးပဲမှအဲ့တော့လောကီချမ်းသာရဲ့လောကုတ္တရာချမ်းသာတယ်လောကီချမ်းသာတာကရှားကြတာကများရဲ့လောကုတ္တရာချမ်းသာတယ်24နာရီရှိတဲ့အ ਨੇ ကလောကုတ္တရာချမ်းသာတဲ့ပုဂ္ဂိုလ်တွေတရားတိုက်တွေမှာငါတို့လောကုတ္တရာချမ်းသာအောင်ရှားအောင်မပဲဆိုတကား6ပေါက်ကအာယုံ6ပါးမျက်စိကလည်းကိလေသာယာကခေါင်းပါအောင်နားနဲ့အသာနဲ့ထိမှန်လိုက်တဲ့အချိန်ကလည်းကိလေသာယာကခေါင်းပါအောင်နှာခေါင်းနဲ့အနာနဲ့ထိမှန်လိုက်တဲ့အချိန်ကကိလေသာယာကခေါင်းပါအောင်လျှာနဲ့ရာသာနဲ့စားလိုက်တဲ့အချိန်ကကိလေသာယာကခေါင်းပါအောင်ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကကိလေသာယာကခေါင်းပါအောင်မနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တော့ထုံနည်းတူစွာပဲတကား6ပေါက်အာယုံ6ပါးကိလေသာယာကခေါင်းပါအောင်ကျင့်ညာအထုံပြီးတော့အသိအမြဲတမ်းကပ်ပြီးတော့ကိလေသာတွေသတ်နေတဲ့ပုဂ္ဂိုလ်ကလောကုတ္တရာချမ်းသာတာရှားလောကီမှာတော့တဲ့1000က2000 2000က3000 3000က4000 4000က5000တသိန်းဒီလိုရအောင်ရှားကြချမ်းသာဖို့ရှားကြလောကီမှာလည်းရှားတယ်လောကုတ္တရာမှာလည်းရှားတယ်လောကုတ္တရာနယ်မှာချမ်းသာတာရှားကြတယ်ဒါနမှုလေးသီလမှုလေးစောင့်တည်ကြဒါနမှုလေးပြုလိုက်ကြသီလမှုလေးကိုစောင့်တည်ကြသမထမှုလေးကိုလှုပ်လိုက်ကြအဲ့ဒီတော့ဒါလေးတွေကိုလည်းလှုပ်ကြတယ်ယံကာသီလမှုဒါနမှုသမထမှုဒါလေးတွေယံကာလှုပ်ကြအဲ့ဒီတော့ဒီဟာတွေလှုပ်ပြန်တော့ရောတဲ့ချမ်းသာမလားလို့လှုပ်ကြတာပေါ့လေလောကီချမ်းသာတော့ကံပေါ်တဲ့အချိန်ခါကျတော့အကျိုးပေးလို့ तू ကလူချမ်းသာနတ်ချမ်းသာမြမချမ်းသာတော့ဖြစ်ကြလိမ့်မယ်ဘုရားကတော့ဟောထားတယ်ဘယ်လိုဟောထားလဲအကုသိုလ်ကံကုသိုလ်ကံအကုသိုလ်စိတ်ကုသိုလ်စိတ်ဒီနှစ်စိတ်ပဲရှိအဲ့တော့ဒီနှစ်စိတ်ဟာအကုသိုလ်စိတ်ကုသိုလ်စိတ်ဟာပြည့်လောကီမှာဒါနမှုသီလမှုသမထမှုလေးတော့ယံကာလုပ်ဒါတွေကကံတရားတွေအကုသိုလ်ကံတွေလဲဒလစီကြီးလောက်ကြအကုသိုလ်ကံလောက်တာကဘယ်တရားလဲတဲ့တကား6ပေါက်ကအာယုံ6ပါးအာယုံခံစားနေတဲ့အလေးအကျင့်ဟာဘယ်တရားလဲတဲ့ဘုရားရှင်ကိုတော်မြတ်ကြီးကအယုံဆုံးတရားဟာဘယ်တရားလဲကာမသုခလိကနိယောကအကျင့်အတ္တကိလေသာနိယောကဆိုတဲ့အကျင့်အတ္တကိလေသာနိယောကအကျင့်ဆိုတာအလွန်ချင်းကာမသုခလိကနိယောဂဆိုတဲ့အကျင့်ကအယုတ်ကျင်းတဲ့အဲ့ဒီတော့ကာမသုခလိကနိယောဂဆိုတဲ့အကျင့်ကဘယ်တရားများဖြစ်ကြသလဲတကား6ပေါက်ကအာယုံ6ပါးနောက်ကိုတကောက်လိုက်ပြီးခံစားနေတဲ့အကျင့်ဟာဘယ်လိုခံစားနေကြတုံးလဲမျက်စိကအကြောင်းအားလျော်စွာတိုက်ခိုက်လိုက်တဲ့အချိန်ကသာယာနှင်းသက်တဲ့အစင်းလေးကိုမြင်လိုက်တော့သာယာတဲ့နှင်းသက်တဲ့မသာယာသောအစင်းကိုမြင်လိုက်တော့မသာယာခြင်းဖြစ်သွားတယ်ဟောယာကနဲ့ဒေါသပုရုဇဉ်တို့ကာမသုခလိကနိယောဂဆိုတဲ့အကျင့်တကား6ပေါက်ကအာယုံနောက်ကိုလိုက်ပြီးတော့ဒလဇတ်ကြီးခံစားတဲ့ဒုက္ခနဲ့ဒုက္ခခံစားဒုက္ခဝေဒနာခံစားနားနဲ့အသာနဲ့ထိမှန်လိုက်တဲ့အချိန်ခါ
သာယာနှင်းသက်တဲ့အတန်လေးကြားလိုက်တော့သာယာတဲ့နှင်းသက်တဲ့ຢာကစိတ်ဖြစ်တယ်မသာယာသောအတန်ကိုကြားလိုက်တော့မကြားခြင်းနဲ့စိတ်ဖြစ်သွားတယ်ຢာကနဲ့ဒေါသနှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ခါသာယာနှင်းသက်တဲ့ကြိုက်နှင်းသက်တဲ့အနံကလေးကိုနံလိုက်တော့မွေလိုက်တာသင်းလိုက်တာကြိုင်လိုက်တာသာယာတဲ့နှင်းသက်တဲ့တဏှာຢာကစိတ်ဖြစ်မသာယာသောအနံကိုနမ်းပြီးတော့ပုပ်စောနာနဲ့ချင်းစောနာနဲ့ဟောင်းစောနာနဲ့တော့မခံစားခြင်းတော့ဘူးဒေါသစိတ်ဖြစ်အဲ့ဒီဒုက္ခနဲ့ဒုက္ခနဲ့ခံစားတာလျှာနဲ့ရာသာနဲ့စားလိုက်တဲ့အချိန်ခါကြိုက်နေတဲ့အရာသာလေးကိုစားပြီးတော့အရာသာခံပြီးတော့လောလုပါတဏှာနဲ့စားရတဲ့ຢာကစိတ်ဖြစ်တယ်မကြိုက်မနဲ့တဲ့အရာသာကိုစားပြီးတော့မစားခြင်းနဲ့စိတ်ကလေးဖြစ်သွားတယ်ຢာသာနဲ့လျှာနဲ့ပေါင်းစုံလိုက်တဲ့ချိန်ခါຢာကနဲ့ဒေါသပဲဒီစိတ်ပဲဖြစ်နေတယ်အာယုံခံစားတော့အကျင့်ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါသာယာနှင်းသက်တဲ့အတွေ့လေးကိုတွေ့လိုက်တော့သာယာတဲ့နှင်းသက်တဲ့ခဏခဏအတွေ့တွေ့ခြင်းနဲ့မသာယာသောအတွေ့ကိုတွေ့လိုက်တော့ဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ခါတင်လာတယ်တောင်းလာတယ်ထုံလာတယ်ကျင်လာတယ်အောင့်လာတယ်ဆိုမခံစားခြင်းနဲ့စိတ်ဖြစ်တယ်ဒေါသစိတ်ဖြစ်အဲ့ဒီကြတော့ဆရာဝန်အားကိုးတယ်သိရမှကြောက်တယ်ဆရာဝန်လေကြောက်အားကိုးတာပေါ့လေပေါက်ဆုံလိုက်တဲ့အချိန်ခါပေါက်ဆုံလိုက်တဲ့အချိန်ခါကိုကြိုက်နေတဲ့အသီလေးသီးလိုက်ပြီဆိုလို့ရှိရင်သာယာတယ်နေတဲ့တဏှာຢာကစိတ်ဖြစ်တယ်မကြိုက်မနဲ့တဲ့အသီလေးကိုသီးလိုက်တော့မသိခြင်းနဲ့စိတ်ဖြစ်သွားတယ်အဲ့ဒီတော့ဘုရားရှင်ကိုတော်မြတ်ကြီးကတကား6ပေါက်ကအာယုံ6ပါးကဖြင့်ကာမသုခိလိကနိယောဂဆိုတဲ့အကျင့်ဟာအာယုံခံစားနေတဲ့အကျင့်တဲ့အဲ့ဒီအကျင့်ကိုကျင့်နေတာကဘာလဲတဲ့အယုံဆုံးတရားတဲ့မပေါ်တဲ့တရားမြုပ်တဲ့တရားဆုံးဆုံးကိုမြုပ်တဲ့တရားမပေါ်ဘူးဘယ်တော့မှပေါ်ဝေးပါသေးပေါ်ဖို့တော့ဘာကြောင့်လဲအာယုံခံစားနေတဲ့အကျင့်ကာမသုခိလိကနိယောဂဆိုတဲ့အကျင့်ဟာဘယ်တော့မှမပေါ်တော့ဘူးလို့တတိကျတာယောဂီတွေမှတ်ကြပြီတော့ဘုရားဟောထားတာဥစဉ်ဟောတာမဟုတ်ပါဘူးအဲ့တော့ငါတို့24နာရီရှိတဲ့အ ਨੇ ကဘယ်အာယုံနေခံစားသလဲဆိုတဲ့ဥစ္စာကိုကိုယ်စိတ်သာကိုယ်စိတ်ကြပေါ့မျက်စိအာယုံနေခံစားလိုက်နားဤအာယုံနေခံစားလိုက်နှာခေါင်းဤအာယုံနေခံစားလိုက်ရတာဤအာယုံနေခံစားလိုက်အတွေ့ဤအာယုံနေခံစားလိုက်ဓမ္မဤအာယုံနေခံစားလိုက်တကား6ပေါက်ကအာယုံ6ပါးဒလဇကြီးကာမသုခိလိကနိယောဂဆိုတဲ့အာယုံခံစားတော့အကျင့်ဟာအယုတ်ဆုံးတရားတဲ့မြုပ်တရားတဲ့ဘယ်တော့မှမပေါ်ဘူးတဲ့အဲ့ဒါအကျင့်အဲ့တော့ဒါနမှုသီလမှုသမထမှုလေးတော့ယံကာပြုတ်အဲ့ဒီတော့တရားဓမ္မများအကုသိုလ်စိတ်ကုသိုလ်စိတ်အကုသိုလ်စိတ်ကုသိုလ်စိတ်ဆိုတာဒါနကုသိုလ်ကံစေရနာသီလကုသိုလ်ကံစေရနာသမထကုသိုလ်ကံစေရနာကတော့ကံရဒါနကုသိုလ်ကံစေရနာလူရနတ်ရသီလကုသိုလ်ကံစေရနာလူရနတ်ရသမထကုသိုလ်ကံစေရနာအာသာလို့ရှင်ပြမ20အောက်တန်တရာဒါကကံတရားတွေ24နာရီရှိတဲ့အနက်ကတနေ့လင်းဒါနကုသိုလ်ကံစေရနာကစိတ်ကလေးကဘယ်တော့ဖြစ်ကြတော့သီလကုသိုလ်ကံကြောင်းကိုသွားပြီးတော့သီလဆောက်တည်နေတဲ့သီလကုသိုလ်ကံစေရနာကဘယ်လောက်ရှိကြတော့သမထကုသိုလ်ကံစေရနာက24နာရီရှိတဲ့အနက်ကသမထကုသိုလ်ကံစေရနာစိတ်ကဘယ်လောက်ရှိကြတော့အဲ့ဒီစိတ်3စိတ်ကချိန်ဝင်တစ်ဖက်ထဲကိုထဲကြ24နာရီရှိတဲ့အနက်ကတကား6ပေါက်ကအာယုံ6ပါအစင်းကိုလည်းဒုက္ခနဲ့ဒုက္ခခံစားလိုက်တယ်အသံကိုလည်းဒုက္ခနဲ့ဒုက္ခခံစားတယ်အနံ့ကိုလည်းဒုက္ခနဲ့ဒုက္ခနဲ့ခံစားတယ်ရတာကိုလည်းဒုက္ခနဲ့ဒုက္ခနဲ့ခံစားတယ်အတွေ့ကိုလည်းဒုက္ခနဲ့ဒုက္ခနဲ့ခံစားတယ်ဓမ္မကိုလည်းဒုက္ခနဲ့ဒုက္ခနဲ့ခံစားတယ်အဲ့ဒီစိတ်ကချိန်ဝင်တစ်ဖက်ထဲကိုထဲချိန်ဝင်တစ်ဖက်ထဲထဲပြီဆိုရင်ခုနဒါနကုသိုလ်ကံစေရနာစိတ်ကဲသီလကုသိုလ်ကံစေရနာစိတ်ကဲသမထကုသိုလ်ကံစေရနာစိတ်ကဲအဲ့ဒီစိတ်ကတချိန်ဝင်တစ်ဖက်ထဲကိုထဲလိုက်ကြခုနတုန်းကအာယုံနောက်ကိုလိုက်ပြီးတော့ခံစားနေတဲ့အသံကိုအသံရဲ့အစင်းရဲ့အသံရဲ့အနံ့ရဲ့ရတာရဲ့အတွေ့ရဲ့ဓမ္မရဲ့
ခံစားဒုက္ခရဲ့ဒုက္ခရဲ့ခံစားနေတဲ့စိတ်ကချိန်ဝင်တစ်ဖက်ထဲကိုထဲ24နာရီရှိတဲ့အနက်ကချိန်ဝင်တစ်ဖက်စီကိုထည့်လိုက်ကြချိန်ဝင်ဘက်ဘက်ကအာသာကြမလဲအာသာတဲ့ဘက်ကိုသွားကြလိမ့်မယ်ကဲကိုယ်စိတ်ကိုစစ်ကြသူများမပြောတာပါဘုရားဥပဇင်းကတော့ကိုယ်စိတ်ကလေးကိုစစ်လာတော့တရားဓမ္မများလဲဩက္ကလာပကတရားဓမ္မတွေအဲ့ဒီဒါနကုသိုလ်ကံစေရနာယသီလကုသိုလ်ကံစေရနာယသမထကုသိုလ်ကံစေရနာယတကား6ပေါက်ကအာယုံ6ပါးနောက်ကိုဒလဇာကြီးဒုက္ခဝေဒနာဒုက္ခဝေဒနာခံစားနေတဲ့စိတ်ကအဲ့ဒီစိတ်ကချိန်ဝင်တစ်ဖက်ထဲကိုထဲကြောင်းကိုသွားပြီးတော့သီလဆောက်တည်တဲ့စိတ်ကချိန်ဝင်တစ်ဖက်ထဲကိုထဲဒါနပြုတ်လိုက်တဲ့စိတ်ကလေးကချိန်ဝင်တစ်ဖက်ထဲကိုထဲပရိကိုစိတ်ပြီးတော့သမထလုပ်ငန်းစဉ်လုပ်နေတဲ့စိတ်ကချိန်ဝင်တစ်ဖက်ထဲကိုထဲ24နာရီရှိတဲ့အ낵ကဘယ်စိတ်ကများတယ်လဲဆိုတာကိုယ်စိတ်ကိုစင်းရဲ့အသေးဆုံးတရားကိုကြားကြလိမ့်မယ်ချိန်ဝင်ထဲလိုက်ပြီဆိုရင်အကုသိုလ်စိတ်ကဘယ်စိတ်ကလဲအကုသိုလ်စိတ်ကများလို့ရှိရင်အကုသိုလ်ကံပဲဆင်းကြရလိမ့်မယ်ဒါနကုသိုလ်ကံစေရနာယသီလကုသိုလ်ကံစေရနာယသမထကုသိုလ်ကံစေရနာယအဲ့ဒီစိတ်ကအာသာလို့ရှိရင်အရင်ဆုံးသမထကုသိုလ်ကံစေရနာကဗြမာတက်လိမ့်မယ်သီလကုသိုလ်ကံစေရနာယဒါနကုသိုလ်ကံစေရနာယနတ်ချမ်းသာရဲ့လူချမ်းသာရဲ့ဖြစ်ကြလိမ့်မယ်ဒီဒါနကုသိုလ်ကံစေရနာယသီလကုသိုလ်ကံစေရနာအရှင်ကုန်ပြီဆိုတော့ကံပေါ်တဲ့အချိန်ကသူဟာဒါနကုသိုလ်ကံစေရနာသီလကုသိုလ်ကံစေရနာအရှင်ကုန်ပြီဆိုတော့ဘယ်များကြမယ်ထင်ကြလဲအကုသိုလ်ကံစေရနာကနောက်ကတန်းလာကြီးဘယ်ကြမယ်ထင်လူရနရဲ့ဖြစ်ကိုကပြုတ်ကျင့်ထားတဲ့အာစိန်ကံတွေကလှေတွေလှဲတွေသင်္ဘောတွေနဲ့တင်လို့မကုန်နိုင်ဘူးဘယ်လိုအာစိန်ကံတွေလဲတဲ့မျက်စိတကားနားတကားနှာခေါင်းတကားပါးစပ်တကားကိုယ်တကားမနှောတကားတကား6ပေါက်ကအာယုံနောက်ကိုလိုက်ပြီးတော့လောဘကံဒေါသကံမောဟကံမာနကံဆိုတဲ့ဒီကံတွေကအပယ်လေးပါးကိုစုံစုံမြုပ်မဲ့ကံတွေဗျာ24နာရီရှိလောက်တဲ့နေ့ကဒီကံတွေကလေးဘက်ထောက်ပြီးရက်ဆင်းရမယ်ကံတွေဗျာအတန်ပေါ်မှာလဲလောဘကံဒေါသကံမောဟကံမာနကံအဲ့ဒီကံတွေကအပယ်လေးပါးကိုလေးဘက်ထောက်ပြီးရက်ဆင်းရမယ်ကံတွေဗျာနှာခေါင်းနဲ့အနံ့နဲ့ထိမှန်လိုက်တဲ့အချိန်ကအနံ့ရုပ်ပေါ်မှာရုပ်မှန်းလည်းမသိနာမှန်းလည်းမသိဖြစ်တာလည်းမသိပြက်တာလည်းမသိအနံ့ရုပ်ပေါ်မှာယာကနဲ့ဒေါသမောဟမာနဆိုတဲ့တရားလေးပါအဲ့ဒီတရားလေးပါဖြစ်သွားပြီဆိုလို့ချင်းအဲ့ဒီဟာကဘာလဲတဲ့အပယ်လေးပါကိုရက်ဆင်းရမယ်ကံနေဗျာလျာနဲ့ရတာနဲ့စားလိုက်တဲ့အခါရတာပေါ်မှာချိုလိုက်တာချင်းလိုက်တာဆိမ့်လိုက်တာအရာသာရှိလိုက်တာလို့ဒီလိုစားနေကြမယ်ဆိုလို့ချင်းရတာဤရုပ်ပေါ်မှာယာကရဲ့ဒေါသရဲ့မောဟရဲ့မာနရဲ့အဲ့တရားလေးပါဖြစ်ပြီအဲ့ဒါအပယ်သွားမယ်အဲ့ဒီတော့အဲ့ဒီစိတ်နဲ့ဒါနကုသိုလ်ကံစိတ်နဲ့သီလကုသိုလ်ကံစိတ်နဲ့ဘောင်ချိန်ရပြီတော့ဘောင်ချိန်လာပြီဆိုရင်ကိုပြုတ်ထားတဲ့ကံဘယ်ကံနေပြုတ်ထားလဲဘယ်ကံကအာသာတယ်လဲဆိုတာသေဂာနိဆဲဆဲကြတော့ကိုပြုတ်ထားတဲ့ကံမကောင်းတဲ့အာစိန်ကံပြုတ်ထားတယ်သေဂာနိဆဲဆဲကြတော့ဒီကံမကောင်းတဲ့အာသနကံတွေလာကြလိမ့်မယ်ဗျာဘာကြောင့်လဲတဲ့ကိုကပြုတ်ထားတာကမကောင်းတဲ့အာစိန်ကံပြုတ်တယ်သေဂာနိဆဲဆဲကြတော့မကောင်းတဲ့အာသနကံမြင်လိုက်တယ်နတ်ပြေကနတ်ယထာ6ဆင်းတော့မကြဘူးနတ်သားလေးတွေမမြင်ရဘူးနတ်သမီးလေးတွေမမြင်ရဘူးဘယ်မှာမြင်နေတယ်လဲတဲ့တရားဓမ္မများဘယ်ကိုမြင်နေကြတယ်လဲတဲ့အခုမြင်နေတာအထက်မြင်လို့ရှိရင်အထက်ကိုသွားမယ်အောက်ကိုမြင်ရင်အောက်ကိုသွားလိမ့်မယ်အဲ့ဒီတော့ငါတို့စိတ်တွေဟာဘယ်လိုမြင်တယ်လဲဘယ်လိုသိတယ်လဲအောက်ဖက်မြင်ရသလားအထက်ကိုမြင်နေသလားဇာအပင်ញင်နေရပြီးတော့အထက်ကိုမြင်နေသလားဒီလိုမှဇာအပင်ញင်မရဘဲနဲ့ငါတို့မြင်နေတဲ့အမြင်တွေကဘယ်ကိုမြင်တယ်လဲအောက်ကိုမြင်သလားအောက်ကိုပဲဂတိရှိထားသလားကိုဂတိရှိရာကိုသွားကြရလိမ့်မယ်ကိုပြုတ်ထားတဲ့ကံကိုရမယ်ကိုဆောက်လုပ်ထားတဲ့အိမ်ကိုနေကြရမယ်ကိုပြုတ်တဲ့ကံကဘာကံလဲတဲ့တကား6ပေါက်ကအာယုံ6ပါးကိုဒုက္ခနဲ့ဒုက္ခဝေဒနာတွေခံစားနေတဲ့မကောင်းတဲ့အာစိန်ကံတွေသေဂာနိဆဲဆဲကြတော့မကောင်းတဲ့အာသနကံမြင်ရမယ်လားမှတ်တော့တရားဓမ္မများအဲ့ဒီတော့တရားဓမ္မများအခုမြင်နေတဲ့သိနေတဲ့အမြင်တွေအသိတွေကသူများတဲ့ထူးခဲ့ပြီးသမာဓိဋ္ဌိညာသမာဓိဋ္ဌိမျက်စိဓမ္မစက္ခုံကြီးပွင့်ပြီးတော့အထက်ကိုနတ်ပြေ6ထပ်ကိုမြင်သလားနတ်သားတွေမြင်ဘူးသလားနတ်သမီးကိုမြင်ဘူးသလားဘာကိုမြင်ဘူးသလဲကိုယ်စိတ်သားကိုယ်စိတ်ကြတော့ငါတို့မြင်တဲ့အမြင်တွေကဘယ်မှာမြင်သလဲ
အောက်ကိုမြင်ကြသလားလို့ဆိုတာမြင်တဲ့အမြင်တွေကကိုယ်အမြင်ကိုယ်အသိသေဂာနိဆဲဆဲဘယ်အမြင်လာမလို့ကိုယ်အမြင်ကိုယ်အသိအောက်ကိုမြင်ရင်အောက်ကအသိပဲလာတော့ဘယ်လိုမြင်ကြမလဲဆိုရင်ကိုမြင်တဲ့အမြင်တွေကတကား6ပေါက်ကအာယုံ6ပါးမြင်လိုက်တဲ့အချိန်ကတက္ကမမြင်တယ်တက္ကမသိတယ်တကားမြင်တယ်တကားသိတယ်ခွေးကိုမြင်တယ်ခွေးကိုသိတယ်နွားကိုမြင်တယ်နွားကိုသိတယ်ရေကိုမြင်တယ်ရေကိုသိတယ်တောကိုမြင်တယ်တောကိုသိတယ်တောင်ကိုမြင်တော့တောင်ကိုသိတယ်ငါးတွေမြင်တော့ငါးတွေသိတယ်ငသလောက်မြင်တော့ငသလောက်ရဲ့လို့သိတယ်ငကြီးမြင်တော့ငကြီးသိတယ်ငရမြင်တော့ငရသိတယ်ကြက်မြင်ကြက်သိတယ်ဘယ်မြင်ဘယ်သိတယ်စိတ်မြင်စိတ်သိတယ်နွားမြင်နွားသိတယ်โอเคကိုယ်စိတ်သာကိုယ်စိတ်ကြတော့ငါတို့မြင်နေတာဘာတွေမြင်နေတယ်လဲတဲ့တိုက်မြင်လို့တိုက်သိတယ်ကာကြီးမြင်လို့ကာကြီးသိတယ်မြေကြီးတွေမြင်တော့မြေကြီးတွေသိတယ်ခွေးသံကြားလို့ခွေးသံသိတယ်ဝက်သံကြားလို့ဝက်သံသိတယ်နွားသံကြားလို့နွားသံသိတယ်မွေးတာနံလို့မွေးတာသိတယ်ပုတ်စော်နံလို့ပုတ်စော်နံတာသိတယ်ချိုရာစားလို့ချိုရာသိတယ်ငါနာစားတော့ငါနာသိတယ်ပူရာပေါ်တော့ပူတယ်လို့သိတယ်ကောင်းတာပေါ်တော့ကောင်းတယ်လို့သိတယ်ဆင်းရဲတာပေါ်တော့ဆင်းရဲတယ်လို့သိတယ်ဒီလိုသိတယ်ကဲဒီလိုသိတော့ကိုသိတာကဘာအသိလဲတဲ့အောက်သိလူတိုင်းလူတိုင်းမြင်တဲ့လူတိုင်းလူတိုင်းအသိလူတိုင်းလူတိုင်းမြင်တဲ့လူတိုင်းလူတိုင်းအသိကဒကာဒကာမများကိုယ်စိတ်သာကိုယ်စိတ်ကြတာငါတို့သူများတဲ့ထုခဲ့ပြီးမြင်တဲ့အမြင်လားသမာဓိဋ္ဌိငါတို့မြင်တဲ့အမြင်ကဘယ်လိုအမြင်လဲဒကမာလေးမြင်လို့ဒကမာလေးသိသလားဒကာကြီးတွေပြင်မေးမယ်ဒကမာလေးမြင်လို့ဒကမာလေးသိသလားဒကမာလေးချောတာလေးမြင်လို့ချောတာလေးသိလိုက်သလားလှတာလေးမြင်လို့လှတာလေးသိသလားဝါတာလေးမြင်လို့ဝါတာလေးသိသလားဖြူတာမြင်လို့ဖြူတာသိသလားပိန်တာမြင်လို့ပိန်တာသိသလားဒကာကြီးတွေဒကမာကြီးတွေကလည်းမေးလိုက်ဦးမယ်ဒကမာကြီးတွေကလည်းပဲဒကာလေးမြင်လို့ဒကာလေးလို့သိလိုက်သလားချောတာမြင်လို့ချောတာသိလားဝါတာမြင်လို့ဝါတာသိလားရှည်တာမြင်လို့ရှည်တာသိလားတိုးတာမြင်လို့တိုးတာသိသလားဒီလိုသိနေလို့ရှိလို့ကတော့ဒကာဒကမာများလူတိုင်းအမြင်လူတိုင်းသိငါတို့မြင်တဲ့အမြင်တွေကထူးကဲပြီးသမာဓိဋ္ဌိညာနဲ့မိစ္ဆာဒိဋ္ဌိတဲ့သမာဓိဋ္ဌိဘုရားဟောသမာဓိဋ္ဌိဆိုတာသူများတဲ့ထူးကဲပြီးတော့သမာဓိဋ္ဌိဆိုတာအမှန်မြင်တဲ့တရားငါတို့အမှန်မြင်မလားအမှန်သိမလားဆိုတာကိုယ်စိတ်ကိုစစ်ကြပေါ့ငါတို့မြင်တဲ့အမြင်တွေကကိုယ်စိတ်ကိုစစ်လိုက်လို့ကျဥပဇင်းလည်းအတိတ်ကတော့စစ်လာခဲ့ပါတယ်ဘယ်လိုစစ်လာခဲ့သလဲတဲ့ဥပဇင်းကအတိတ်ကလာတော့မြင်လိုက်တဲ့အမြင်နဲ့ဥပဇင်းကအနာအတိတ်ကတော့လောဘကကြီးခဲ့တယ်ဗျဘယ်လိုလောဘကြီးရလဲတဲ့ဒကာဒကမများဥပဇင်းကအတိတ်ကလာတော့ဒီမှာလူဆိုးဗျဘယ်လိုလူဆိုးလဲဓမြဗျလူကောင်းတော့မဟုတ်ပဲဥပဇင်းဆိုးလာတာကတော့အင်္ဂလိပ်မှာလာကြည့်တော့မဆိုးပါဘူးအဲ့တော့ဆိုးပေတဲ့ဘုရားရှင်ကိုတော်မြတ်ကြီးကသိပယ်ဆိုင်ပွားထိုလေးပါသိရင်ပယ်တယ်မသိမပယ်နိုင်ဘူးအဲ့တော့အတိတ်ကလာတော့အနန္တလောဘကြီးခဲ့သူများ1000ရရင်ဥပဇင်းကဒီမှာ9000လောက်ရမှကြိုက်တယ်ဒါကြောင့်မလို့လောဘကြီးနှုံးတို့ဓမြတိုက်တာပေါ့ဗျာကန်းကောင်စကားပြောလိုက်သူများတဲ့လောဘကြီးလို့ဓမြတိုက်အဲ့တော့လောဘမကြီးတယ်ဆိုတာသူများတဲ့လောဘကြီးတယ်1000လို့ချင်းသူများ1000ရရင်ဥပဇင်းက4000 5000လောက်ရမှကြိုက်အဲ့တော့လောဘအနန္တကြီးတယ်အတိတ်ကလာတော့ဥပဇင်းကလောဘမကြီးတယ်မလားတကား6ပေါက်ကအာယုံ6ပါးလဲလောဘကြီးနေတာဘယ်လိုလောဘကြီးလဲဥပဇင်းအတိတ်ကမြင်လာတာဘယ်လိုမြင်ခဲ့သလဲတဲ့မျက်စိနဲ့အဆင်းနဲ့ပေါင်းစုံလဲအဆင်းမှလည်းမသိဘူးယုံမှလည်းမသိဘူးနာမှလည်းမသိဘူးပြစ်ထားလည်းမသိဘူးပြက်ထားလည်းမသိဘူးနာအိတ်အာယုံရောက်ဖြစ်နေတဲ့အကြောင်းတရားအကျိုးတရားခန္ဓာ၅ပါးကိုမမြင်ခဲ့ဘူးမမြင်ခဲ့တော့မျက်စိဘောက်ကနေပြီးတော့ဘယ်လိုတွေးခဲ့သလဲတဲ့ဥပဇင်းအတိတ်ကလည်းကလောဘဖြစ်ပြီးတော့တဏှာဖြစ်ခဲ့မျက်စိနဲ့မြင်လိုက်တဲ့ချိန်ဒကမာလေးမြင်တာပဲဒကမာလေးမြင်ပြီးဒကမာလေးသိတယ်ဖြူတာလေးမြင်ဖြူတာလေးသိချောတာလေးမြင်ချောတာလေးသိအဲ့ဒါဒကာဒကမာပြဥပဇင်းဟာနေကင်းမြင်တယ်ဗျနေကင်းမြင်ပြီးတော့ဒီဒကမာလေးကပျောက်သွားတယ်မပြက်သွားတယ်မရှိဘူးညကြတော့တွေးလိုက်တာလေးဒီဒကမာလေးကိုစိတ်ထဲကနွားစိတ်ဖြစ်နေတယ်ဥပဇင်းဟာနွားများဟာနေကင်းကိုစားလိုက်တယ်စားပြီးတော့တခါတည်းညကြတော့အစာဟောင်းတွေထုတ်ပြီးတော့တခါတည်းဝါတော့တာအဲ့ဒါပါလေတဲ့နွားများလို့နေကင်းစားလိုက်တဲ့အစာဟာညကြမှာအစာဟောင်းတွေထုတ်ပြီးတော့ဝါတယ်ဗျာစမြုပ်ပြန်ဥပဇင်းလည်းအတိတ်ကလာတော့ကမျက်စိနဲ့မြင်လိုက်တဲ့ဒကမာလေးမြင်ပြီးဒကမာလေးသိလိုက်ပြီးတော့ချောတာလေးမြင်တော့ချောတာလေးသိလိုက်လှတာလေးမြင်တော့လှတာလေးသိလိုက်ဒါလေးပဲညကြတော့တခါတည်းကိုနေကင်းမြင်ပြီးတော့နေကင်းကြတော့မမြင်တော့မျက်စိကဘုရားကတော့ဟောထားတယ်မင်းအတိတ်အနာကပြစ္ဆုတ်ပါအတိတ်ကိုလည်းမတွေးနဲ့တဲ့ပြက်သွားတဲ့ရုပ်ကိုဥပဇင်းကဘုရားဟောထားတာမှမသိမှမသိပဲကို
အတိတ်ကိုလည်းမတွေးနဲ့တဲ့အတိတ်တွေးရင်တုံလှုပ်သွားမယ်တဲ့မရောက်သေးသောအနာဂတ်စိတ်ကိုမမျှော်နဲ့တဲ့မျှော်လိုက်ရင်မင်းပြန့်လွင်သွားမယ်တဲ့ဥပဇင်းကတော့မဟုတ်ဘူးအတိတ်ကြီးတွေးတော့တာနေ့ကင်းမှာဒကမာလေးတွေမြင်တယ်ဒကမာလေးမြင်တော့ချောတာလေးမြင်တော့ညကြတော့တခါစမြုပ်ပြန်တာပဲဒီချောတာလေးကိုစိတ်ထဲကကိုတခါလဲဒါကိုတွေးတော့တာပဲစမြုပ်ပြန်တယ်အတိတ်မရှိတဲ့စိတ်မရှိတဲ့ဥစ္စာတွေကိုသွားပြီးတော့အတိတ်ကိုကြီးတွေးဖခင်ကတော့မတွေးနဲ့လို့ပြောတယ်ဥပဇင်းကတွေးခဲ့တယ်အဲ့တော့အတိတ်ကလာတော့ကမျက်စိကမြင်လိုက်တဲ့အချိန်ကဒကမာလေးမြင်တော့ဒကမာလေးသိချောတာမြင်တော့ချောတာသိလှတာမြင်တော့လှတာသိတယ်မျက်စိပေါက်ကနေပြီးဒီလိုမြင်ခဲ့အသံကြားလိုက်ပြန်တော့လဲဒကမအသံလေးကြားတော့အပသားရတယ်ဗျလေဒီအိုသံတဲ့ကများဒကမအသံလေးကြားလိုက်ဒါခွားကိုမခွာကျင်တော့ဘူးဒါလေးကိုစမြုပ်ပြန်နေတာခဏခဏလေဒီကိုဖွင့်ကျင်နေတာသာယာနေတာပဲအသံပေါ်မှာလဲအနံ့ပေါ်မှာလဲရင်မွေးလေးပါလေးဆိုလက်ကမွာလေးနဲ့တခါတပေါင်တယ်လေးဂျိုင်းလေးတွေပါလေးတွေပုတ်မျက်နှာလေးတွေပါလေးတွေလိမ့်အင်ကြီးကြောင်တဲ့ဟိုထက်ဒီတဲ့ထိုးသူများတော့မွှေးအောင်လို့အတိတ်ကလှုပ်ခဲ့တယ်ဗျာဦးစင်မသိခင်တုန်းကပါလှုပ်ခဲ့အဲ့ဒါပါလေခဏခဏစမြုပ်ပြန်နေတာပဲရေမွှေးကိုကောင်းတဲ့ရေမွှေးမှာရှားဝယ်ခဲ့ပေါင်တယ်ကိုတခါတည်းအဖို့တန်တဲ့ပေါင်တယ်ကိုရှားပြီးတော့ဂျိုင်းကြသုံးတယ်တခါတည်းလေးကိုသွားကနေခကြီးသွားကနေကိုမျက်နှာကိုတခါတည်းကိုလှုပ်လိုက်သေးတယ်ဒီလောက်အတိတ်ကလာတော့ကလောဘတက်ခဲ့တကား6ပေါက်ကအာယုံ6ပါးဟာဖြင့်အဲ့ဒီလိုလောဘတက်ခဲ့အဲ့ဒီတော့ဒါကြောင့်မလို့အတိတ်ကလာတော့ကလည်းဥပဇင်းမြင်လာတော့အခုပြစ္ဆုတ်ပံကာလကြတော့သိလာတဲ့အချိန်ကငါအသိဟာအတိတ်ကလာတော့ကသိလာတဲ့အသိဟာဖြင့်ကာမသုခိလိကနိယောဂဆိုတဲ့အကျင့်အာယုံခံစားသောအကျင့်ဖြစ်ကြပါလားငါအတိတ်ကမြင်လာတဲ့အမြင်တွေအသိတွေကမရှိတဲ့တရားတွေပါလားမရှိတဲ့အတရားငါမြင်တဲ့အမြင်ကငါတော့အမှန်မြင်အမှန်သိတယ်လို့ထင်နေတော့ဥပဇင်းဟာအတိတ်ကလာတော့ကမြင်တဲ့အမြင်ကိုဒကမာလေးတယောက်ကရှောက်လာတဲ့အချိန်ခါကျတော့ဒကမာလေးကိုမြင်လိုက်ဒကမာလေးမြင်လိုက်တော့ဒကမာလေးကလည်းချောတာကိုမျက်တောင်လေးကလည်းကော့လို့ဗျမျက်လုံးလေးကလည်းပြူးလို့ဗျခဝဝလေးဗျမြင်တာကိုမြင်တော့ဥပဇင်းစိတ်ထဲကလည်းပဲဒကမာလေးချောတာလေးမြင်တော့ချောတာလေးကိုပီတိဖြစ်ပြီးရာဂစိတ်ဖြစ်နေတော့ငါမြင်တာကဒကမမြင်တယ်ဒကမသိတယ်ဝါတာလေးမြင်တော့ဝါတာသိတယ်ဖြူတာမြင်တော့ဖြူတယ်လို့သိနေပြီငါမြင်တာကလူများလိုပဲငါမြင်သလားခလေးလေးကလည်းဒီလိုပဲမြင်သလားလို့ခလေးလေးတယောက်ကိုဥပဇင်းကခေါ်ပြီးတော့မေးတယ်ခလေးလေးရေလာပါအောင်ဟိဒီလိုခေါ်ပြီးတော့မေးတယ်ခလေးလေးခေါ်ပြီးတော့ခလေးလေးကလာတယ်ဗျခလေးလေးကိုအမှတ်တမဲ့ဟေးခလေးဟောပါအခုထိုင်းနေတဲ့ဥစ္စာဘလူလဲကွာမင်းသိလားအဲ့ဒီခလေးလေးကပဲခမည်းကြီးကဗျာတဲ့မိမကြီးပါအေးကွာမိမကြီးတော့ဟုတ်ပြီအဲ့ဒီမိမကြီးဘယ်နဲ့လဲချောတယ်ဗျမျက်လုံးလေးကလည်းကြီးလို့ဗျမျက်တောင်လေးကလည်းကော့လို့ဗျအလားကလည်းဖြူတဲ့ဝါတယ်ဗျချောတယ်ဗျအဲ့တော့ဥပဇင်းကတွေးမိငါကမြင်တာကလည်းမိမမြင်လို့မိမသိဝါတာမြင်လို့ဝါတာသိတယ်ဖြူတာမြင်လို့ဖြူတာသိချောတာမြင်လို့ချောတာသိခလေးကလည်းမိမမြင်လို့မိမသိယောက်ျားမြင်လို့ယောက်ျားသိခလေးကလည်းဒီအသိဒီအမြင်ငါကလည်းဒီအသိဒီအမြင်ဘာထူးသေးလဲခလေးအသိအဲ့တော့ခလေးအသိပဲငါရှိပါသေးသလားဖယားကတော့ဟောထားတယ်သမာဓိဋ္ဌိမိစ္ဆာဒိဋ္ဌိငါမြင်တဲ့အမြင်အသိတွေကအပယ်လေးပါးကိုသွားရမယ်ကံနေပါလားမရှိတဲ့တရားတွေရှိတဲ့တရားကိုငါမသိဘူးအဲ့ဒါကြောင့်မလို့တရားဓမ္မများလည်းပဲအတိတ်ကလာတော့ကဥပဇင်းဟာမြင်လာတဲ့အမြင်တွေဟာခလေးအမြင်ခလေးအသိပဲပါပဲဖြစ်ခဲ့ပါတယ်လို့အသံနဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ကဓမ္မတယောက်ကနေပြီးတော့အင်းထဲကနေပြီးတော့ကစုံရွက်ခုနေတဲ့အသံလေးပေါ်လာဥပဇင်းတို့ကတော်ကိုဗျကစုံရွက်အင်းထဲမှာခုပြီးတော့အသံကလည်းတော်ကောင်းတယ်ဗျအသံကတော်ကောင်းတော့ကစုံရွက်ခုရင်ဟာတချင်းဆိုတော့အသံလေးကလည်းတဲကောင်းတယ်ဓမ္မအသံကဓမ္မအသံကောင်းတော့ဒီဓမ္မအသံသာယာတော့အသံလေးကိုသာယာနေတာသာယာနေတော့အင်းထဲကလည်းဓမ္မကစုံရွက်ခုနေပြီးတချင်းဆိုနေတော့အသံလေးသာယာနေတယ်ခလေးကနွားချောင်းသားတယောက်ကလည်းရှိနွားချောင်းသားတယောက်ရှိတော့ဟေးနွားချောင်းသားခုနအသံဘာသံလဲကွာခမရလည်းဗျာတဲ့ကစုံရွက်ခုသမားပါဗျာတဲ့ကစုံရွက်ခုသမားတချင်းဆိုနေတာပါတဲ့ယောက်ျားလားမိန်းမလားကွာအမိန်းမကြီးပါဗျာတဲ့အသံကောင်းတယ်ဗျာတဲ့ဒီဓမ္မကြီးကတဲ့အသံဝါကြီးတဲ့အဲ့ဒီတော့ဥပဇင်းကလည်းအသံဝါတယ်လို့သိဓမ္မအသံရဲ့လို့သိခလေးလေးကလည်းဓမ္မအသံရဲ့လို့သိတယ်နွားချောင်းသားလေးကဓမ္မအသံရဲ့လို့သိဥပဇင်းကလည်းဓမ္မအသံရဲ့လို့သိဓ
ကမအတန်ကလည်းအတန်ဝါရဲလို့သိအဲ့တော့ဥပဇင်ကငါလည်းပဲသိတာကခလေးသိပါလားငါကတော့ငါကုံကအထင်ကြီးတယ်လူကြီးရဲလို့ထင်မှတ်ပြီးတော့နေလိုက်တယ်ငါသိတာကလည်းခလေးအသိပဲခလေးပါပဲလားဒီလိုဟောဆင်ញင်လိုက်အဲ့ဒီတော့အတိတ်ကာလတုန်းကဒါကြောင့်မလို့အတိတ်ကာလတုန်းကဒီလိုပဲမြင်လာခဲ့တယ်ဒီလိုပဲကြားလာခဲ့တယ်နာနာကလည်းဒီလိုနာပုံစောနာနဲ့ချင်းစောနာနဲ့မွှေးလိုက်တာသင်လိုက်တာစားလိုက်တဲ့အချိန်ကလည်းချိုးလိုက်တာချင်းလိုက်တာအရသာရှိလိုက်တာခံစားကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကသာရသောအတွေ့တော့သာရတယ်မသာရသောအတွေ့ကိုတွေ့လိုက်တော့မထိခြင်းနဲ့စိတ်တည်ဖြစ်တယ်မနှောတဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကသာရသောအသီလေးသိလိုက်တော့သာရတယ်နှစ်သက်တယ်အဲ့ဒါဘုရားကဒီအသီမျိုးကတော့ကာမဒုက္ခလိကနိယောဂဆိုတဲ့အကျင့်မြုပ်တရားပဲတဲ့ဘယ်တော့မှမပေါ်ဘူးတဲ့စိတ်သာချတယ်မပေါ်တော့ဘူးတဲ့မင်းပြုတ်ထားတဲ့ကံနဲ့မင်းပဲရမယ်တဲ့မင်းပြုတ်တာကဘယ်ကံရလဲတဲ့ဘယ်ကံပြုတ်ထားလဲတဲ့မကောင်းတဲ့အာစိဏကံမျက်စိပေါက်ကလည်းအစင်းတစ်ခုပေါ်လာရင်ယာကကံဒေါသကံမောဟကံအတန်တစ်ခုပေါ်လာပြန်တော့လေအတန်ပေါ်မှာယာကကံရဒေါသကံရမောဟကံရအနတ်တစ်ခုပေါ်လာပြန်လဲအနတ်ပေါ်မှာယာကကံရဒေါသကံရမောဟကံရယာသာယုတ်နဲ့လျာယုတ်နဲ့ထိမှန်လိုက်တဲ့ချိန်ကယာသာယုတ်ပေါ်မှာယာကကံရဒေါသကံရမောဟကံရအတွေ့နဲ့ကိုယ်နဲ့ထိမှန်လိုက်တဲ့ချိန်ကအတွေ့ယုတ်ပေါ်မှာယာကကံရဒေါသကံရမောဟကံရဓမ္မယုတ်ပေါ်မှာလေယာကကံရဒေါသကံရမောဟကံရမင်းဒီကံနေပြုတ်ထားပြီတဲ့မင်းပြုတ်ထားတဲ့ကံမင်းပဲရမယ်တဲ့သူများမရပါဘူးတဲ့အတိတ်ကာလတုန်းကဥပဇင်ကဒီကံနေပြုတ်ခဲ့အဲ့ဒီတော့ဒီကံနေပြုတ်ခဲ့တော့ကိုပြုတ်တဲ့ကံကိုရမယ်အဲ့ဒီတော့ဥက္ကလာပကဒကာဒကမတွေလည်းပဲဘယ်ကံနေပြုတ်ကြတယ်လဲကိုစိတ်ကြပေါ့ဥပဇင်အတိတ်ကာလတုန်းကပြုတ်တဲ့ဒီပြုတ်တယ်လို့တကား6ပေါက်ကအာယုံနောက်ကိုလိုက်ပြီးဒလဇတ်ကြီးခံစားနေတဲ့ကံနေများဖြစ်နေကြသလားလို့ဒီလိုကံနေဖြစ်နေလို့ရှိရင်စိတ်သာချပါတော့ရေစုံမျောပြီဘာကြောင့်လဲတဲ့သေဂာနိဆဲကိုပြုတ်ထားတဲ့ကံကိုရတော့မယ်မှကိုဆောက်လုပ်ထားတဲ့အိမ်ကိုနေကြရမယ်မှဘာကြောင့်လဲတဲ့ကိုဆောက်လုပ်ထားတဲ့အိမ်ကိုနေရမယ်ကိုပြုတ်တဲ့ကံကိုရမယ်သူများတော့မရဘူးအခုကိုဆောက်လုပ်ထားတဲ့အိမ်ကိုနေကြတယ်မဟုတ်လားကိုပြုတ်တဲ့ကံကိုရမယ်အဲ့တော့ဒါနကုသိုလ်ကံပြုတ်ရင်လည်းဒါနကုသိုလ်ကံရသီလကုသိုလ်ကံပြုတ်လည်းသီလကုသိုလ်ကံရအဲ့ဒါကြောင့်မလို့ဥပဇင်းတို့အတိတ်ကပြုတ်တဲ့ကံတွေဟာမကောင်းတဲ့အာစိဏကံတွေပြုတ်လာတယ်အဲ့တော့မကောင်းတဲ့အာစိဏကံတွေပြုတ်လာတော့ကြောင်းသွားပြန်တော့ရောတဲ့ဒါနကုသိုလ်ကံလေးယံခါသီလကုသိုလ်ကံလေးယံခါသမထကုသိုလ်ကံလေးတော့ယံခါအဲ့ဒီအကုသိုလ်ကံအပယ်လေးပါသွားတဲ့မကောင်းတဲ့အာစိဏကံတွေတော့24နာရီရှိတဲ့အနက်ကဒလဇတ်ကြီးလှေတွေသင်္ဘောတွေလေမြန်နေတဲ့တင်လို့မကုန်နိုင်ဘူးဒီကံတွေကိုဖြစ်နေအဲ့ဒီကံတွေကအားသာတယ်ဒါကြောင့်မလို့ဒကာဒကမများဒါနကုသိုလ်ကံသီလကုသိုလ်ကံသမထကုသိုလ်ကံချိန်ဝင်တစ်ဖက်ထဲအခုပြောတဲ့အကုသိုလ်ကံယာကဒေါသမောဟကံကချိန်ဝင်တစ်ဖက်ထဲအဲ့ဒီချိန်ဝင်ပေါင်ကြတဲ့ဘက်ကိုသွားကြလိမ့်မယ်လို့ဒါကြောင့်မလို့အခုဟာသာသနာကြီးပွင့်လင်းတဲ့အချိန်ခါမြတ်စွာဘုရားသာသနာမှီတဲ့အချိန်ခါသာသနာကိုကြောမခိုင်းရတယ်သာသနာကိုကြောခိုင်းလို့ရှိလို့ရှိရင်ဓမ္မတာလေးတွေနဲ့နေတဲ့ပုဂ္ဂိုလ်မှန်သမျှကတော့ရေစုံကိုမျောကြပါတော့မယ်လို့သာသနာကိုကြောမခိုင်းကြပါနဲ့လို့သာသနာကြောခိုင်းတာပါလေတဲ့သာသနာကြောခိုင်းတာကဘုရားကတော့ဗုဒ္ဓဘာသာအမိခံတယ်ဗုဒ္ဓဘာသာဆိုတာဗုဒ္ဓဆိုတာဘုရားဘာသာဆိုတာဘုရားအယူဝါဒဘယ်လိုအယူဝါဒဘုရားအယူဝါဒကဘာအလုပ်ဘုရားလုပ်တယ်လေဘုရားသမီးတဲ့ဘုရားသားတဲ့ဘုရားသမီးကဘယ်ဟာအလုပ်ကိုလုပ်တာတော့ဘုရားသားကဘယ်ဟာအလုပ်ကိုလုပ်တာတော့ဘုရားသမီးဘုရားသားဆိုတော့ဘုရားအလုပ်လုပ်မှဘုရားသမီးဘုရားသားဖြစ်ဘုရားအလုပ်မလုပ်လို့ရှိရင်ဘုရားသမီးလည်းမဟုတ်ဘုရားအလုပ်မလုပ်လို့ရှိရင်ဘုရားသားလည်းမဟုတ်ပြောတော့ဖြင့်ဗုဒ္ဓဘာသာဟိဗုဒ္ဓဘာသာဆိုလို့ရှိရင်ဖြင့်သာသနာဘယ်တော့မှကြောမခိုင်းဘူးအခုဟာဘာလဲတဲ့ဘယ်သာသနာလဲတဲ့မြတ်စွာဘုရားဤဂေါရမမြတ်စွာဘုရားဤသာသနာ9000ထားခဲ့တယ်2500ကုန်သွားပြီအခု2500ကျန်သေးတယ်2500ကျန်သေးတော့မြတ်စွာဘုရားဤသာသနာတပတ်ပြန်လှည့်လာတယ်ဝိမု ക്തി ခေအနတ္တသာသနာတပတ်ပြန်လှည့်လာတော့ဒါကြောင့်မလို့တရားဓမ္မများကျင့်ညာအထုတ်ကြပါလို့ဓမ္မတာလေးတွေနဲ့တင်းတိမ်ပြီးတော့မနေကြပါနဲ့လို့ဓမ္မတာဒါနက
ဓမ္မတာဒါနရဲ့ဓမ္မတာသီလရဲ့ဓမ္မတာဘာဝနာရဲ့ဒါလေးတွေနဲ့တင်းတိမ်မနေနဲ့လို့အပယ်မလွတ်ဘူးလို့ဘာကြောင့်လဲတဲ့ဥပဇင်အတိတ်ကလာတော့ကဓမ္မတာဒါနတွေပြုခဲ့တာလည်းများတယ်ဓမ္မတာသီလတွေရံကာလွတ်ခဲ့တာလည်းများခဲ့သီလဆောက်တည်ခဲ့ကျောင်းသွားဆောက်တာတောင်မှဘုရားဟောထားတယ်ဒါနတောင်မှသီလတဲ့ကျောင်းမှာဥပဇင်တို့ဒီမှာတော့မပြောတတ်ပါဘူးလေဥပဇင်တို့နှောကုန်းမှာဘာတွေဖြစ်ကြလဲတဲ့သီလဆောက်တည်တဲ့အချိန်ခါတောင်မှစင်ကြယ်တဲ့သီလမဖြစ်ခဲ့တာပြောပြမယ်နော်ဥပဇင်တို့နှောကုန်းမှာကျောင်းကြီးလေးရှိကျောင်းကြီးမှာသွားပြီးတော့သီလဆောက်တည်တဲ့အချိန်ခါကျတော့ဥပဇင်တို့နှောကုန်းဆိုတာကအညာသားတွေဗျအညာသားတွေဆိုတော့ဘာလဲငကုံသေးတွေဘယ်လိုငကုံသေးတွေကပေါ်တာကိုအထက်မှာရွှေဘိုသားတွေများတယ်ဥပဇင်တို့အထက်သားတွေအဲ့တော့ဥပဇင်တို့တောရွာကြီးဆိုတော့ငကုံသေးလေသမားတွေပေါ့ဗျာခြံနေစိုက်တဲ့ပုံကိုယ်တွေပေါ့ဗျာပဲပြုတ်ရောင်းတဲ့ပုံကိုယ်တွေပေါ့ဗျာငစိမ်းရောင်းတဲ့ပုံကိုယ်တွေပေါ့ဗျာလေလုတ်တဲ့ပုံကိုယ်တွေပေါ့ဗျာငကုံသေးတွေပေါ့နွားရောင်းတဲ့ပုံကိုယ်တွေပေါ့ဗျာအဲ့ဒီပုံကိုယ်တွေရှိအဲ့တော့ကြောင်းပြီးတော့သွားပြီးသီလဆောက်တည်တယ်သံဃာတော့အရှင်များရှိတော့ဥပဇင်ကလည်းကြည့်ဥပဇင်ကလည်းဟောလို့သူတို့လိုပေါ့လေပရိကြီးတော့တခါတမလင်ကြီးချိတ်ပြီးတော့ပရိကြီးတော့ကြောင်းနဲ့သူများစကားပြောတာကြည့်ဥပဇင်ဖြစ်ခဲ့တာဒီပြောတာနော်အဲ့တော့ကြောင်းသွားတဲ့အချိန်ခါကျတော့ဥပဇင်တို့ရွာထဲမှာစောင့်ညတဲ့ဥပုပ်တွေဖယားအဲ့တော့ဥပုပ်ကလည်း၄မျိုးရှိဟန္နဘာဂိယဝိသေသဘာဂိယသီလတဲ့ဟန္နဘာဂိယသီလတဲ့ထိသိဘာဂိယသီလတဲ့နိဗ္ဗိန္ဒဘာဂိယသီလတဲ့သီလတွေကလည်းအမျိုးမျိုးရှိအဲ့တော့ဥပဇင်အခုမှသိလာတဲ့သီလတွေကိုဘယ်သီလကမြတ်တယ်ဘယ်သီလကမြတ်တယ်ဆိုတော့သီလတွေကိုသိလာကျောင်းသွားပြီးစောက်တည်တဲ့အချိန်ခါကျတော့သံဃာတော်အရှင်များရှိတော့တောင်းလိုက်ကြတယ်ဓမ္မတာသီလတွေဘယ်လိုစောက်တည်တယ်လဲတဲ့သံဃာတော်အရှင်များရှိတော့နိစ္စဂေတာဝါရိတာဝိသုကာဒသနာမာလာကန္တာဝိလေပနာဓာရဏမန္တနာဝိပုရဏဌာနာဝေရမဏိသိက္ခာပရံသမာရိယာမိတဲ့မင်္ဂပါချပါမယ်ဆိုပြီးတော့တောင်းရိုက်တယ်လှုပ်လည်းမလှုပ်အဲ့ဒီတော့ကြောင်းမှာသံဃာတော်အရှင်များရှိတော့တောင်းယူလိုက်ပြီးတော့လက်ကတော့ဗတိကတော့ကြောင်းနဲ့ဗတိကတော့ဒီမှာဖင်ကောင်းကိုကျဲသွားမှာပဲစိတ်လိုက်တာအဲ့တော့ပြောတော့ဘယ်အကြောင်းပြောလဲဥပဇင်ကြားလာခဲ့တာနော်ကြောင်းသွားပြီးသီလဆောက်တည်တာတော့မှကြောင်းပဲလို့ပြောကြလဲတဲ့သီလဆောက်တည်ပြီးတော့တက္ကကြီးတွေစုနေတဲ့တက္ကကြီးတွေတော့ငကုံသေးတွေပေါ့ဗျာငကုံသေးတွေဘယ်အကြောင်းပြောလဲတဲ့ဟာမင်းမနစ်ကတော့ကွာရွှေဘိုကချလာတဲ့နွားဟာမင်းဘယ်လောက်မြလဲတယောက်ကငါကွာတဲ့မနစ်ကတော့နွားတွေပဲချလာတဲ့၈កောင်ကွာနွား၈កောင်ဟာဖြင့်ဟောကနွားရွှေဘိုကချလာတဲ့နွားဟာဖြင့်ကွာတဲ့တကောင်ကို100အစိတ်ပေးရတယ်ကွာတဲ့ငါဒီကြတော့250ရောင်းဝင်တာပဲကွာတဲ့နွားတွေပဲချလာတဲ့ဥစ္စာက1500လောက်အရင်ဖြစ်တယ်ကွာတဲ့4000လောက်ရတယ်ကွာတဲ့အေးကွာငါတော့ရှုံးတယ်ကွာဘာကြောင့်ရှုံးလဲတဲ့နွားဝယ်လာတဲ့ဥစ္စာဈေးတွေကြီးလာခဲ့တယ်ကွာစရိတ်တွေကလည်းများလာတဲ့ဥစ္စာငါ2000လောက်ကုန်တယ်ကွာ2000လောက်ကိုတော့နွားဒီကြတော့အစာမစားတော့သွေးဝင်းနေပါနေတယ်ကွာသွေးဝင်းနေပါတော့ပိန်ချုံနေတော့အဲ့ဒီဟာမရောင်းရတော့ဘူးကွာအဲ့တော့ဥပုပ်တော်သွားဆောင်တယ်အဲ့ဒီတော့ဥပုပ်တော်သွားဆောင်ပါတယ်ပြောတော့ဘာစကားပြောလဲနာနွားရောင်းနွားဝယ်တဲ့နွားစကားပြောတာနွားစကားပြောတော့ဘာဥပုပ်ရလဲတဲ့ကဲစိတ်သေးနွားကြောင်းပြောတယ်သွားဆောင်တော့ဥပုပ်ဘာကြောင်းပြောလဲတဲ့နွားဥကြောင်းပြောတော့နွားဥပုပ်ပေါ့အဲ့တော့နောက်ကြတော့ဒကမာကြီးတွေကတခါကြားပြန်ဟေးမအဟွာကြီးညီသမီးလေးကလေဘယ်နှတန်းလဲအေးဟောဒီလိုလာပြန်တယ်ဗျငါသမီးလေးကအေးအခုတော့12တန်းအေး12တန်းဝိဇ္ဇာတန်းပေါ့အေးငါသမီးလေးကအေးငါသမီးကတော့အေးကြသွားတယ်အေးဒီနေ့ငါသမီးကြသွားတယ်ငါသမီးကဝိဇ္ဇာလိုက်တော့မယ်တချို့ကလည်းငါသမီးကတော့ဆရာဝန်လိုက်လေးငါသမီးကတော့ဆရာမအလိုက်မယ်ဆိုတော့ဥပုပ်တော်သွားဆောင်ပါရဲ့သမီးအကြောင်းဆရာဝန်ဝိဇ္ဇာတန်းအကြောင်းဒါပဲပြောတယ်အဲ့တော့ဗာလဲတဲ့သမီးဥပုပ်
နောက်ကြတော့ဥပဇင်းတို့နယ်မြေမှာကျဟင်းကားနဲ့ကွန်းချနေစိုက်ကြကျဟင်းကားနဲ့ကွန်းညာစိုက်ကြတော့ကျဟင်းကားပင်နဲ့အဲ့ကြတော့ကျဟင်းကားစိုက်တဲ့ပုံကိုကြတော့လေဘယ်အကြောင်းပြောလဲကျဟင်းကားပင်စိုက်တဲ့ပုံကိုဟေးမောင်ဟွာကြီးမင်း9ရက်တပတ်ကိုဘယ်လောက်ရလဲကွာမင်းကျဟင်းကားသည်ခိုးကြကျဟင်းကားသည်ကိုမေးလိုက်9ရက်တပတ်ကိုကွာငါခိုးလိုက်တဲ့ဥစ္စာကျဟင်းကားသည်3000လောက်ရတယ်ကွာအသေးကျဟင်းကားသည်3000လောက်ရတဲ့ဥစ္စာကွာမော်ဖီသွားပြီးတော့ပပအာကဆိုတော့ဘာဆိုတော့မပြောတတ်ပါဘူးဗျာအဲ့ဒါကနေပြီးဈေးဖန်ပြီးကောက်လိုက်လို့ရှုံးတာပေါ့ကွာအဲ့ဒီမှာဈေးနှိမ့်လိုက်တာပေါ့တဲ့ပိုက်ဆံလည်းတဲမပေးဘူးကွာတဲ့ကုံမပေးတယ်ကွာတဲ့ပပအာကဆိုလားဘာဆိုလားမပြောတတ်ပါဘူးဦးစင်လည်းခေါ်လည်းမခေါ်တတ်ပါဘူးအဲ့ဒီကနေပြီးကောက်လိုက်တယ်ကွာတဲ့အဲ့ဒါကြောင့်မလို့ကွာတဲ့အဲ့တော့တယောက်ကဘယ်လိုပြောလဲမင်းသွားတာကိုကွာတဲ့ပပအာကနဲ့တိုးတာပေါ့တဲ့ငါတော့ပပအာကရှိမသွားဘူးကွာတဲ့ဘယ်မင်းဖယ်သွားလဲကွာမင်းရွာနဲ့ရွှေလီကြီးသွားတယ်ကွာတဲ့အဲ့ဒီမှာငါတော့တောဘက်ကိုရှောက်ပြီးတော့ငါဒီတိုင်းရောက်လိုက်တယ်ကွာကျင်းကားသေးတော့ကုံသွားတော့ကွန်းညာစိုက်တဲ့ပုံကိုချင်းပြောကြပြန်ကွန်းသမားချင်းစကားပြောဟေးမဟွာရေးညီကွန်းညာတိုင်မောက်ဘယ်လောက်လဲအေးငါကွန်းညာအေးဒီနှစ်တော့တောင်ပေါ်မတက်ရလို့အေးကိုဟာကိုဝယ်ရတော့တိုင်လေး1500ပဲထောင်းရတယ်အေးငါကတော့အေးမနစ်ကတည်းကလှုပ်ထားလို့ဟေးတိုင်ပေါင်းဟာဖြင့်2500လောက်ထောင်းရတယ်အေးညီကွန်းညာက9ရက်တပတ်ဘယ်လောက်ရလဲဟေးငါကွန်းညာကဟေး9ရက်တပတ်ကိုဟေးအချိန်20လောက်ရတယ်9ရက်တပတ်ခူးလိုက်ငါကွန်းညာကတော့အေးမရပါဘူးအချိန်30တခါတလေ6ပိတ်တာပါအေးညီးပဲသွားရောင်းလေအေးတော့လှုပ်ပြရောဗျအချိန်များများရတဲ့ပုံကဘယ်သွားလဲတဲ့မော်ဖီသွားတယ်မော်ဖီသွားတော့ပပအာကနဲ့တိုးပြန်တာပဲတော့ပြန်တော့ငါသွားရောက်ပါတယ်အေးတဲ့တပိတ်သားကိုအချိန်30ကိုဘယ်လောက်ရလဲတဲ့နှစ်ကြပေးတယ်အေး20သေးပေးတယ်အေးတဲ့တပိတ်သားနှစ်ကြတဲ့ညီကမော်ဖီသွားတာကိုအေးတဲ့ငါကတော့ညီလောက်လည်းမများဘူးအေးတဲ့ငါကတော့အချိန်30လောက်6ပိတ်သားလောက်ရှိတော့ငါအလိမ့်လေကိုငါသွားတယ်အေးအလိမ့်လေသွားတော့ငါတပိတ်သားကိုဘယ်လောက်ရလဲလက်လီငါပေးတာကိုအေးတဲ့အလိမ့်လေတို့ချောင်းဝါတို့ငါသွားတယ်အလိမ့်လေတို့ချောင်းဝါတို့သွားတော့တဲ့ဟောတပိတ်သား3ကြရတယ်တဲ့ဟောအချိန်30ငါ30ရတယ်တဲ့ဟောဒီလိုပြောတယ်ဟောကောင်းအကြောင်းပြောတယ်ဗျဥပုသ်ဆောင်ရဲ့လေသမားကလည်းဟောလေအကြောင်းပြောတယ်အဲ့ဒီတော့ဒီလိုသွားပြီးတော့စောင့်တဲ့ဥပုသ်ကတော့သမီးအကြောင်းပြောရင်သမီးဥပုသ်နွားအကြောင်းပြောရင်နွားဥပုသ်လေအကြောင်းပြောရင်လေဥပုသ်ကျဟင်္ဂါသည်အကြောင်းပြောရင်ကျဟင်္ဂါသည်ဥပုသ်သမီးကြောင်ကိုသွားလို့ဝိဇ္ဇာတာအောင်မယ်ဆရာဝင်လှိုင်းကိုပြောနေမယ်ဆိုရင်ဆရာအဲ့ဒါသမီးဥပုသ်အဲ့တော့သွားတော့လောကီမှာတော့သီလဆောက်တည်ပါရဲ့အဲ့ဒီသီလကမမြတ်တော့မမြတ်ဘူးလားတဲ့ကံပေါ်တဲ့အချိန်ကအကျိုးပေးလိုက်မယ်နိဗ္ဗာန်ရမလားတဲ့ဝေးပါသေးဘယ်တော့မှမရဘူးသားမှစိတ်သာချအပယ်နဲ့လွတ်မလားတဲ့ဘယ်တော့မှမလွတ်ဘူးသားမှတထိတ်ချမှလွတ်မယ်များထင်လားဘယ်တော့မှမလွတ်ဘူးအပယ်လည်းမလွတ်ဘူးနိဗ္ဗာန်လည်းဘယ်တော့မှမရဘူးဘာကြောင့်လဲတဲ့အယုတ်ဆုံးသီလအယုတ်ဆုံးသီလဒီသီလကံပေါ်တဲ့အချိန်ခါကျတော့အသက်လေးရှိပြီအဲ့ဒါအယုတ်ဆုံးသီလအဲ့ဒါကြောင့်မလို့တရားဓမ္မများသာသနာမှီတဲ့အချိန်ခါမှာသာသနာကြောမခိုင်းပါနဲ့ဘာကြောင့်လဲတဲ့အကြောင်းတရားအကျိုးတရားရှိနာအကြောင်းရုပ်အကျိုးရုပ်အကြောင်းနာအကျိုးတဲ့အကြောင်းကင်းလို့အကျိုးတရားမဖြစ်ဘူးအကြောင်းကြောင့်အကျိုးဖြစ်တယ်အဲ့ဒီတော့ကိုယ်စိတ်သာကိုယ်စိတ်ကြပြီတော့24နာရီရှိတဲ့နေ့ကငါတို့စိတ်ကလေးတွေဟာဘယ်မှာတီးနေသလဲလို့ကိုယ်စိတ်နံလေးညှို့ရဌာနသွားကြရလေဘယ်လိုသွားကြရမလဲတဲ့နံကြရလေဘယ်လိုသွားကြရမလဲတဲ့နံလေးညှို့ရဌာနကြောင်းအကျိုးမှမသိတဲ့ပုဂ္ဂိုလ်ကိုအဲ့ဒီတော့အကြောင်းအကျိုးမှမသိတဲ့ပုဂ္ဂိုလ်မှန်သမျှကတော့ခန္ဓာ၅ပါးယုံနာတရားပြတ်တော့မယ်ဆိုလို့ရှိရင်ကိုပြုတ်ထားတဲ့ကံကဘာကံလဲတဲ့မကောင်းတဲ့အာစိဏကံတကား6ပေါက်ကအာယုံနောက်ကိုလိုက်ပြီးတော့ဒုက္ခနဲ့ဒုက္ခခံစားနေတဲ့ဝေဒနာတွေဒီဝေဒနာတွေကိုဒလစကြီးခံစားနေတဲ့ပုဂ္ဂိုလ်မှန်သမျှကတော့မကောင်းတဲ့အာစိဏကံတွေပြုတ်ထားပါတယ်လို့ဒီမကောင်းတဲ့အာစိဏကံတွေပြုတ်ထားတဲ့ပုဂ္ဂိုလ်မှန်သမျှတော့သေဂာနိဆဲဆဲကြတော့နတ်ယထာလေးမလာဘူးမမြင်ရဘူးသာမှခွေးတွေဝက်တွေဟောဒီကဥက္ကလာ
မြောက်ဥက္ကဋ္ဌပါကတော့ငမိုးရိတ်ချောင်းရက်နေနေလေးသေဂာနီးဆဲဆဲခန္ဓာ၅ပါးယုံနာတရားပြတ်တော့မှဆိုအောက်ကိုမြင်ထားတာကိုသေဂာနီးဆဲဆဲကြတော့နတ်ရက်ထားတွေလည်းမမြင်ရဘူးနတ်သမီးလေးတွေအမလေးမောင်တော်ရဲ့ကြွားပါအောင်လို့နတ်ပြေက6ထပ်ကမခေါ်ဘယ်ဟာကခေါ်မလဲငမိုးရိတ်ချောင်းတွေကခေါ်ကြလိမ့်မယ်ငမိုးရိတ်ချောင်းမြင်လိုက်လိမ့်မယ်ငမိုးရိတ်ချောင်းမြင်လိုက်ပြီဆိုဒါကငမိုးရိတ်ချောင်းကြီးပါလားလို့နန်းလေးညှို့လိုက်လိမ့်မယ်နန်းလေးညှို့လိုက်တဲ့တပြိုင်နေတဲ့ငမိုးရိတ်ချောင်းတွေကိုရေတွေကငါးတွေဖြစ်တော်မယ်စိတ်သာချအဲ့တော့ဒါကြောင့်မလို့တရားဓမ္မများသာသနာမိပါလေသားနဲ့သာသနာကြောမခိုင်းပါနဲ့လို့သာသနာကြောခိုင်းလို့ရှိလို့ရှိရင်ဖြင့်ဖယားနာကရှင်သေးကြီးတွေဖြစ်နေလေဖယားသမီးဖယားသားအစ်စ်ဖြစ်အောင်ကိုသမထဝိပဿနာတရားကျင့်ကြအထုတ်ကြပါလို့သမထဝိပဿနာတရားကျင့်ကြအထုတ်မှသာလျှင်ဖယားအလုံးလုံးမှဖယားသမီးဖယားသားဖြစ်ပါတယ်ဖယားသမီးဖယားသားဖယားအလုံးမှမလုပ်လို့ရှိရင်ဓမ္မတာအလုံးနဲ့နေပြီဆိုရင်ဖယားသားမဟုတ်ဘူးဖယားသမီးမဟုတ်ဘူးဓမ္မတာနဲ့နေတာဓမ္မတာဒါနဓမ္မတာသီလဓမ္မတာဘာဝနာဆိုတာဒါသာသနာ့ဘကလှုပ်တဲ့လုပ်ငန်းစဉ်တွေကလားတွေလည်းလှုပ်တယ်ကရင်တွေအလုပ်တွေလည်းလုပ်တယ်ဒါနသူတို့ဘာသာနဲ့ဘာသာဒါနတွေလည်းပြုတယ်သီလတွေလည်းစောင့်တည်တယ်ဘာသာနဲ့ဘာသာဒါနတွေလည်းပြုတယ်သီလတွေလည်းစောင့်တည်တယ်သူတို့အလုပ်သူတို့ဘာသာတိုင်းလုပ်ကြတယ်ဒါဓမ္မတာအလုပ်ခေါ်တယ်အဲ့ဒီတော့ဒီဓမ္မတာတွေနဲ့ရောင်ရဲပြီးတင်းတိမ်နေကြမယ်ဆိုလို့ရှိရင်ဖြင့်ညနေ6နာရီထို့ရင်ဖြင့်ကိုလာတဲ့လမ်းကိုပြန်ကြမယ်ကိုလာတဲ့လမ်းကိုပြန်မှာကတော့ကျင်းသေးတယ်တရားဓမ္မများဘာကြောင့်လဲတဲ့ကိုချီတိုင်းကိုပြန်ရမယ်လားမှဘာကြောင့်လဲတဲ့ဥပမာလေးပြောမယ်ကိုချီတိုင်းကိုပြန်ရမှာတော့နောက်မှဥပမာလေးပြောမှာပေါ့ဒီလိုနေကြမယ်သာသနာဝင်ပုဂ္ဂိုလ်မဟုတ်လို့ရှိလို့ရှိရင်အခုတရားဓမ္မများအတိတ်အနာကပြစ္ဆုတ်ပံကာလ3ပါးရှိတယ်အတိတ်ကဘယ်ကလာတယ်များထင်ကြလဲပြင်းဆင်သွားတယ်လို့ခြေရာကြီးထင်းနေလေငါတို့အခုမနုဿတဒုံလဘရာခဲသောတရားလူရဲလို့ဖြစ်တာဘာကြောင့်ဖြစ်တယ်လဲဒါနကုသိုလ်ကံစေရနာသီလကုသိုလ်ကံစေရနာကြောင့်လူဖြစ်တာအတိတ်ကဘယ်ကလာတယ်လဲဆိုတာဟောလဲပြင်းဆင်သွားတယ်လို့ခြေရာကြီးထင်းနေဘာကြောင့်လဲအပယ်လေးပါးကတက်လာတယ်အပယ်လေးပါးကတက်လာတော့တဲ့မနုဿတဒုံလဘရာခဲသောတရားလူရဲလို့ဖြစ်တယ်လူရဲလို့ဖြစ်တော့ကုသိုလ်ကံဒါနကုသိုလ်ကံအရှိန်ကုန်တော့မယ်သီလကုသိုလ်ကံအရှိန်ကုန်ပြီဆိုလို့ရှိရင်နတ်ပြည်ကိုသွားနိုင်တဲ့အသိဝိဇ္ဇာဉာဏ်လည်းမရဘူးမြမ20သွားနိုင်တဲ့အသိဝိဇ္ဇာဉာဏ်လည်းမရဘူးနိဗ္ဗာန်ကိုသွားနိုင်တဲ့ဝိဇ္ဇာဉာဏ်လည်းမရှိဘူးမရှိတော့ဘယ်ကိုသွားမလဲတဲ့လာလာမယ်ပြန်ရမယ်မဟုတ်လားကိုနေတဲ့အိမ်ကိုပြန်မယ်မဟုတ်လားအဲ့တော့ကိုနေတဲ့အိမ်ကိုပြန်မှာတော့ကျင်းနေပါတယ်လို့အဲ့ဒါကြောင့်မလို့တရားတော်မှာမြတ်ကိုနာတဲ့လန့်ကိုမပြန်ရအောင်ကိုချီတိုင်းကိုမပြန်ရအောင်ပါကိုလုံးကြပါလို့ဘာကြောင့်လဲတဲ့ဒီလိုမှဓမ္မတာအနေလေးဓမ္မတာဒါနနဲ့ဓမ္မတာသီလဒါလေးတွေနဲ့တင်းတိမ်နေမယ်ဆိုရင်လာလန့်ပြအောင်ကိုချီတိုင်းကိုပြအောင်ကိုချီတိုင်းကိုပြမှာတော့ကျင်းသေးတယ်အဲ့တော့ဥပမာပြောမယ်တရားတော်မှာများချီတိုင်းပြန်ရမှာတော့ကျင်းသေးတယ်ဆိုတာဘာလဲတဲ့ဒါနကုသိုလ်ကံသီလကုသိုလ်ကံအရှင်ကိုလို့ရှိရင်ကိုအိမ်ကိုပြန်ရတော့မလေကိုချီတိုင်းကိုပြန်ရတော့မယ်အဲ့တော့ဥပမာလေးပြောမယ်ဥပဇင်းကအခုအမြင်ပညာကသဲရင်ကူတဲ့သဲရင်ကူရဲလို့ပညာကထုတ်ထားတယ်သဲရင်ကူကလည်းအင်းလေးအင်းပတ်ချဝိုင်းထားတယ်အင်းလေးအင်းကလည်းပတ်ချဝိုင်းထားတော့ခလဲကောင်သောင်ပေါ်တဲ့သဲကုန်းကြီးဖြစ်သဲကုန်းကြီးဖြစ်လို့အင်းလေးအင်းပတ်ချဝိုင်းလို့သဲအင်းရဲလို့အမြင်ပညာထွက်လာအဲ့တော့ဥပဇင်းရှေ့ကူလေးရှိကလည်းဥပဇင်းကလည်းလေးတိုင်စင်လေးနဲ့နေငါတော့မထိုးတော့ပါဘူးငါတော့လေးတိုင်စင်လေးနဲ့ပဲငါစာလည်းမတတ်ဘူးယာသာနုဘဝါတော့ငါမဆိုးတတ်ဘူးပရိတ်လည်းမရွတ်တတ်ဘူးငါတော့ငါဖာလားငါလေးတိုင်စင်လေးနဲ့လွတ်လွတ်ခါခါတပိတ်တစ်လုံးရှိဖျားပေးတဲ့အတိုင်းတပိတ်တစ်လုံးရှိပြီးတာပဲဆိုပြီးတော့အဲ့ဒီလိုလေးတိုင်စင်ကူလေးနဲ့ဥပဇင်းနေခဲ့လေးတိုင်စင်ကူလေးနဲ့နေခဲ့တော့ဥပဇင်းကူရှိကလည်းအင်းစာနေတာကိုတခေါ်သာသာလောက်ရှိတာကိုတခေါ်သာသာလောက်ရှိတော့ဥပဇင်းကူချောင်းရှိမှာဥပဇင်းကူရှိကအင်းကြီးကလည်းဓာတ်တွေကပေါ်တယ်ဗျဓာတ်တွေပေါ်တော့ဥပဇင်းကူချောင်းထိတ်ကနာရဲကွင်းဆိုတဲ့ရွာရှိတယ်ကရင်ရွာကြီးကရင်ရွာကြီးကနေပြီးတော့ကရင်တွေကဥပဇင်းအင်းဆောင်မှာလာပြီးတော့ကျွဲတွေချီကြကျွဲတွေချီတော့ကျွဲတွေကလည်းများတယ်ဗျအကောင်100ကျော်100လောက်ရှိကျွဲချောင်းသားတွေက4ယောက်ရှိကျွဲချောင်းသား4ယောက်ရှိကျွဲချောင်းသား4ယောက်ကလည်းမနေ့6နာရီထိုးထွက်ဆိုတခါတည်းနာရဲဝင်းကနေပြီးတော့လှေလေး2စင်းတခါတည်းလာကြလှေလေး2စင်းလာပြီးတော့
အဲ့ဒီကျွဲတွေခြိထားတဲ့ခြိတိုင်ကနေပြီး6နာရီထိုးတော့တခါဖြုတ်လွှတ်လိုက်တဲ့အချိန်ကဒီကျွဲတွေဟာအင်းထဲမှာတခါတည်း6နာရီထိုးတော့ကျွဲချောင်းသား4ယောက်ကနေပြီးတော့ဒီကျွဲတွေကိုဖြုတ်လွှတ်လိုက်တဲ့အချိန်ခါကျတော့အင်းထဲမှာကျွဲတွေတကောင်ဟာလိုက်ကြဟာစားလိုက်ကြဟာလူခတ်ပြီးစားလိုက်ကြဟာတကောင်ခတ်လိုက်ကြဟာကျွဲတွေကဘာမှမသိတကောင်လိုက်ခတ်လိုက်စားလိုက်လောဘတီတက်မဲ့ပြီးတော့အဲ့တော့ဒီကျွဲတွေဟာညနေ6နာရီထိုးလို့ရှိရင်ဖြင့်ငါတို့လာတယ်လားပြန်ပြီးတော့ခြိတိုင်ကအချီခံရအောင်မယ်ဆိုတာမသိဘူးကျွဲတွေအဲ့တော့မနေ့6နာရီထိုးကနေပြီးတော့ကျွဲချောင်းသား4ယောက်ကနေပြီးကျွဲအုပ်ကြီးဖြုတ်ပြီးတော့တခါတကျွဲအကောင်100လောက်ရှိတဲ့ကျွဲတွေအင်းနဲ့ဖြုတ်လို့ကျွဲတွေဟာတခါတည်းညတနေ့လုံးတကောင်လိုက်ဥပစင်ကလည်းကြည့်နေကျွဲတွေတကောင်လိုက်ခတ်လိုက်ဟာစားလိုက်ကြဟာလူလိုက်ကြဟာအဲ့တော့ဥပစင်ကနေပြီးဆင်းញလိုက်တယ်ဩဒီကျွဲတွေဟာကြည်စားညနေ6နာရီထိုးလို့ရှိရင်ဒီကျွဲချောင်းပြန်ပြီးတော့ခြိတိုင်ခြိတော့မှာပဲသူတို့မသိကြဘူးသူတို့မှာတကောင်လိုက်ခါလိုက်ကြတကောင်လွတ်ခါပြီးတော့အာဟာရတွေစားလိုက်ကြသူတို့ဟာပြောင်းလောဘတာမဲ့ပြီးတော့တကောင်ခတ်လိုက်ကြလောဘအကြောင်းတရားနဲ့ဒေါသလည်းဖြစ်နေတယ်ဒေါသဖြစ်ခြင်းအကြောင်းတရားကြောင့်မောဟဖုံးလွှမ်းတယ်ယာကရဲ့ဒေါသရဲ့မောဟရဲ့ဖုံးလွှမ်းပြီးတော့အမိုက်မောင်ကြီးကာကွယ်နေပါလားညာနေငါတို့6နာရီထိုးလို့ချင်းငါတို့ခြိတိုင်ပြန်ပြီးတော့ခြိတိုင်အချီခံရအောင်မယ်ဆိုတဲ့ဥစ္စာကိုလို့သူတို့ဒုက္ခသစ္စာကြီးခံရမယ်တရားတွေကိုသူတို့မသိကြပါလားလောဘအာယုန်ကြီးများပြီးတော့ဒေါသအာယုန်ကြီးများမောဟအာယုန်ကြီးနဲ့သူတို့တပြုံစားတော့ပြီးတော့ကျွဲတွေပျော်နေလိုက်ကြတာညနေ6နာရီထိုးရင်တော့ကျိန်သေးခြိတိုင်းမှာပြန်ခြိတော့မှာပဲလို့ဥပစင်ကလည်းအဲ့ဒီကျွဲတွေကိုပြန်ပြီးကြည့်ကျွဲတွေကြည့်နေတော့ကျွဲချောင်းသား4ယောက်ကတည်းကတခါတည်းမနေ့6နာရီထိုးကနေပြီးတော့ဖြုတ်ပြီးတော့လွတ်လိုက်တော့ညနေ6နာရီထိုးကနေ9နာရီလောက်ကြာတော့လှေလေး20နဲ့တခါတည်းပေါက်လာတော့ကျွဲတွေကိုအင်းထဲကနေပြီးစုပြီးတော့ကျွဲချောင်းသား1ယောက်ကခြိတိုင်ကနေပြီးတော့စောက်ကျွဲချောင်းသား2ယောက်ကလေခြိတိုင်ကနေစောက်ကျွဲချောင်းသား2ယောက်4ယောက်ရှိတဲ့အနက်က2ယောက်ကလှေတစ်စင်းစီနဲ့ကျွဲတွေသွားမောင်းကျွဲတွေသွားမောင်းတော့ဒီကျွဲတွေဟာဥပစင်ကသူတို့မှာဥကြိုကြီးတွေလည်းရှိဒီကျွဲချောင်းသား4ယောက်ကိုခတ်ခက်ပြီးတော့တခါထွက်နိုင်ပါလေသားနဲ့မခတ်ဘူးဗျဘာကြောင့်မခတ်တလဲတဲ့လောဘဒေါသမောဟမာနဆိုတဲ့အမိုက်မောင်ကြီးကာကွယ်ပြီးတော့ဒုက္ခသစ္စာကိုမမြင်လို့ညနေ6နာရီထိုးပြီးဆိုတော့လောဘဒေါသမောဟမာနတရားတွေဖုံးလွှမ်းပြီးတော့အမိုက်မောင်ကြီးကာကွယ်ပြီးတော့ညနေ6နာရီထိုးတော့ကိုယ်ခြေတိုင်ကိုပြီးတော့ခြေတိုင်အချီခံရအဲ့တော့ကျွဲချောင်းသား2ယောက်ကခြေတိုင်ကနေစောက်ခြေတိုင်ကနေစောက်တော့ကျွဲချောင်းသား2ယောက်ကအင်းနဲ့ဆင်းပြီးတော့လှေနဲ့တခါတည်းသွားပြီးစုတဲ့အချိန်ခါတော့ကျွဲအောင်ကြီးမောင်းတက်လာတယ်ဥပစင်ကလည်းသေချာကြည့်ကူလေးပေါ်ကကြည့်နေတော့ကျွဲအောင်ကြီးကတခါတည်းကမ်းပေးတက်လာတော့ခြေတိုင်ကတယောက်ကဘယ်လိုអော်လိုက်လဲကျွဲချောင်းသားတယောက်ကဟေးခြိတိုင်နဲ့အဲ့လိုអော်လိုက်နောက်ကကျွဲချောင်းသား2ယောက်ကမောင်းတက်လိုက်ခြိတိုင်ဆိုတော့ခြိတိုင်နားလဲရောက်ဟေးဟိုကောင်ခြိတိုင်ဒီလိုអော်လိုက်တော့ကျွဲတွေကလည်းအနန္တိမာကိုခြိတိုင်လေးကိုပြန်ပြီးဇုံရကြတာဇုံလဲရလိုက်ရောတဲ့ကျွဲချောင်းသား4ယောက်ကနေပြီးတခါနှစ်ဖားကျိုးတွေကင်ပြီးတော့တခါခြိတိုင်ခြိပလိုက်တာခြိတိုင်ခြိပြီးတခါတည်းကျွဲချောင်းသား4ယောက်ကပြန်ပါရောဗျာပြန်တော့တခါတည်းညကြတော့ရှင်တွေကလည်းကိုက်ညော့တွေကလည်းကိုက်တဖြုံနဲ့ဝုန်းနဲ့တခါတည်းဒုက္ခကြီးခံစားနေရတာဒီကျွဲချောင်းဒီကျွဲတွေဟာသူတို့မှာဥကြိုကြီးရှိပါလေအသားနဲ့ဒီခြိတိုင်ခြိတာဘာကြောင့်ခြိသလဲဘာကြောင့်အချီခံရသလဲလောဘအာယုန်ကြီးဒေါသအာယုန်ကြီးမောဟအာယုန်ကြီးများနေလို့ဒီခြိတိုင်ခြိခံရတဲ့အဲ့ဒီတော့အခုတရားဓမ္မများလဲအတိတ်ကာလတုန်းကပြုတ်ထားတဲ့ဓမ္မတာဒါနရဲ့ဓမ္မတာသီလရဲ့ဓမ္မတာဘာဝနာရဲ့ဒါလေးတွေနဲ့တင်းတိမ်နေမယ်ဆိုလို့ရှိရင်ညနေ6နာရီထိုးလို့ရှိရင်ပြန်ဒါနကုသိုလ်ကအရှင်ကုန်မယ်သီလကုသိုလ်ကအရှင်ကုန်မယ်ဘာဝနာကုသိုလ်ကအရှင်ကုန်ပြီဆိုလို့ရှိရင်ကျွဲကြောင်သာလက်ကလွတ်အောင်ပြင်းနိုင်ရင်ပြင်းအခု
မြတ်စွာဘုရားသာသနာတော်ကြီးနဲ့မိတဲ့အချိန်ကသာသနာလည်းမိကြပြီသာသနာဥကြိုကြီးလည်းရပြီကျွဲကြောင်းတွေကဂျိုကြီးနဲ့ကျွဲကြောင်းသားလွတ်အောင်ခတ်ထွက်နိုင်အမြုပ်မြုပ်အနေနဲ့မှာဓမ္မယရနာတွေလည်းပွင့်လင်းကုန်ပြီမနုဿတာထုံလာပါရခဲ့သောတရားလူရဲလူလည်းဖြစ်လာပြီသုံးဦးသုံးပလည်းမိပြီသာသနာဥကြိုကြီးလည်းမိပြီအဲ့ဒီတော့သာသနာဥကြိုကြီးမိပါလျက်သားနဲ့သမထဝိပဿနာတရားမကြည့်မကြမအားထုတ်ဖဲနဲ့အတိတ်ကသာသနာ့ဘာကလုပ်တဲ့လုပ်ငန်းစဉ်လေးတွေနဲ့ဒါနလေးနဲ့တင်တိမ်မဲ့သီလလေးတွေနဲ့တင်တိမ်မဲ့သမထလေးတွေနဲ့တင်တိမ်မဲ့ဆိုရင်ညနေ6နာရီထို့လို့ကုသိုလ်ကံဒါနကုသိုလ်ကံအရှိန်ကုန်တော့မယ်သီလကုသိုလ်ကံအရှိန်ကုန်တော့မယ်ဆိုရင်ညနေ6နာရီထို့ရင်ကျွဲကြောင်သား၄ယောက်ကတယောက်ကတော့ခေါ်တော့မယ်ဘယ်လိုခေါ်မလဲအပယ်လေးပါခြိတိုင်းကနေပြီးတော့ဟေးခြိတိုင်းဟေးခြိတိုင်းဟေးလို့အဲ့ဒီလိုခေါ်လိုက်ပြီဆိုရင်တရားဓမ္မများကိုခြိတိုင်းသာကိုပြန်သွားကြတော့အဲ့ဒါသာသနာကြောမခိုင်းရနဲ့လုံးရင်လုံးကြမလုံးလို့ရှိရင်တော့ကျွဲကြောင်သား၄ယောက်ကခြိတိုင်းတော့အခြေခံရမှာပဲအဲ့ဒါပဲဥပမာပဲတရားဓမ္မများဓမ္မတာလေးတွေနဲ့ငါတို့တော့လှူထားတာပဲဒါနတွေစောက်တည်ထားတာပဲဒါနတွေကိုပြုတ်ထားတာပဲသီလတွေစောက်တည်ထားတာပဲလို့ဒါတွေကိုတင်းတိမ်ပြီးရောင်ရဲပြီးတော့မနေနဲ့ယုံနာကိုမြင်ရင်မြင်ယုံနာကိုသိရင်သိပညာပရမတ်ကိုကွဲရင်ကွဲနာယုတ်ကိုမြင်ရင်မြင်မသိတဲ့ပုဂ္ဂိုလ်မှန်သမျှကတော့ညနေ6နာရီထိုးလို့ရှိရင်ဖြစ်ကျွဲကြောင်းသား၄ယောက်ကနေပြီးတော့ခြေတိုင်းခြေတော့မှာပဲတရားဓမ္မများကြိုးစားပြီးလှုပ်ကြပြီးတော့တရားဓမ္မများအဲ့ဒီတော့တရားဆိုတာတထိုင်နေနဲ့လေအပယ်လွတ်နိုင်တယ်ဘာကြောင့်လွတ်နိုင်သလဲအသိပဲဘုရားဟောတာကိုအဲ့ဒီတော့တရားဆိုတဲ့ဥစ္စာဘုရားကလည်းအကုန်လုံးတရားကြီးပဲတဲ့ဘယ်လိုတရားကြီးလဲတကား6ပေါက်ကအာယုံ6ပါးမြင်တာလဲအစင်ပရမကြားတာလဲအတန်ပရမနာတာလဲအနံပရမစားတာလဲယတာပရမထိတာလဲအတွေ့ပရမသိတာလဲဓမ္မပရမပရမကြီးပဲအဲ့ဒီတော့တရားဆိုတာကျင့်ညာအထုတ်တဲ့ပုဂ္ဂိုလ်ဆိုရင်တထိုင်နေနဲ့လေတရားရတယ်ဘာကြောင့်လဲတဲ့သုလသောတာပန်နဲ့မစ္စည်းမသောတာပန်မဟာသောတာပန်နဲ့သောတာပန်နဲ့ဒီညတော့ခတ်တိုတိုနဲ့သဘောပေါက်အောင်လို့ဟောတာပါဗျ။နဲ့ပြင်ကကြတော့အသိအမျိုးမျိုးဟောသွားမယ်။နဲ့ပြင်ကကြတော့ဘိတ်ဆုံးနေမလို့အသိတွေအမျိုးမျိုးစိတ်တွေကိုတခါတည်းကိုမက်တွေအစဉ်စဉ်ဟောသွားမယ်။ဒီကနေ့တော့ကျိုးခွေကလည်းကုံတော့မယ်။အဲ့ဒီတော့ဒီကနေ့အဖို့မှာတော့အကြောင်းနဲ့အကျိုးသာသဘာဝတရားတွေကိုသိဖို့ဟာကိုတရားဓမ္မများကိုကျင့်ဖို့ဟာကိုအတိပ္ပယ်သဘာဝဖော်ပြောပါတယ်လို့အဲ့ဒီတော့သုလသောတာပန်မစ္စည်းမသောတာပန်သုလသောတာပန်ဟာတထိုင်နဲ့လည်းရတယ်။ဘာကြောင့်လဲတဲ့ဓမ္မကြီးတို့အခုတရားပြနေတဲ့အချိန်ခါမှာသရဝရိယတတိသမာဓိပညာဘုံ၅ပါးလက်ကင်ထားလို့ရှိရင်ဓမ္မကြီးတို့ကြိုးစားပြီးတော့ဓာတ်ကြီးလေးပါဤလက္ခဏာသဘောသဘာဝတရားတွေကိုဓာတ်တစ်ပါးကိုအစအလေအဆုံးကိုအတိလေးဆုံးအောင်သိလိုက်ပြီဆိုရင်စိတ်တခဏလေးနဲ့ပြန်ခဏသေးကြည့်လိုက်ပြီအဲ့ဒီလိုစိတ်တခဏလေးနဲ့ခဏသေးကြည့်လိုက်ပြီဆိုရင်ဓာတ်တစ်ပါးကိုအစအလေအဆုံးသိလိုက်ပြီဆိုရင်သုလသောတာပန်ဖြစ်သွားပြီသိလဲသိတတ်အပယ်လွတ်သွားပြီတထိုင်နေနဲ့နော်အဲ့ဒါကြောင့်မလို့တရားဓမ္မများဟာမကြင့်မကြံပဲနဲ့တော့မနေပါနဲ့လို့တရားဟာတထိုင်နဲ့လည်းအပယ်လွတ်ပါတယ်လို့ဘာကြောင့်တထိုင်နဲ့အပယ်လွတ်လဲတဲ့ဓာတ်ကြီးလေးပါရှိတဲ့အ ਨੇ ကပထဝီဓာတ်တဲ့အာဘောဓာတ်တဲ့တေဇောဓာတ်တဲ့ဝါယောဓာတ်တဲ့ဓာတ်ကြီးလေးပါဓာတ်သဘောတွေအဲ့ဒီတော့ပထဝီဓာတ်တစ်ပါးကိုသိလိုက်ပြီဆိုရင်လည်းသောတာပန်ဖြစ်လိမ့်မယ်အာဘောဓာတ်တစ်ပါးကိုသိလိုက်ပြီဆိုလည်းသောတာပန်ဖြစ်လိမ့်မယ်တေဇောဓာတ်တစ်ပါးကိုသိလိုက်ပြီဆိုလည်းသောတာပန်တည်လိမ့်မယ်ဝါယောဓာတ်တစ်ပါးကိုသိလိုက်ပြီဆိုရင်သောတာပန်တည်လိမ့်မယ်ဓာတ်ကြီးလေးပါတစ်ပါးပါးကိုသိသွားပြီဆိုဓာတ်ဤသဘောကိုအခုကဒီကနေ့အဖို့မှာကျိုးခွေရလဲဆုံးကနေလို့ဓာတ်ကြီးလေးပါဤသောတာပန်လေးစားဟောသွားမယ်အတူချုံကိုအဲ့ဒီတော့ဓာတ်သဘောကိုဟောမယ်နေ့ဖြင့်ကကြတော့အစဉ်စဉ်ဟောသွားမယ်အဲ့ဒီတော့ဓာတ်ကြီးလေးပါပထဝီဓာတ်အာဘောဓာတ်တေဇောဓာတ်ဝါယောဓာတ်တဲ့အဲ့ဒီတော့သောတာပန်ညညင်းဖို့မလိုဘူးဘာကြောင့်လဲဖခင်ကဧကောဓမောတစ်ခုတည်းတဲ့ဧကောဓမောတစ်ခုတည်းတဲ့ဆိုတော့သောတာပန်များဟာဓာတ်သောတာပန်နေနော်အနုစားသောတာပန်နေဟောမှာဟုတ်ဓာတ်သောတာပန်နေအကြောင်းအကျိုးပြတ်နိုင်တဲ့သောတာပန်ကြီးမဟုတ်ဘူးဧကဘိဇဆိုတဲ့သောတာပန်ကြီးတွေမဟုတ်ဘူးအကြောင်းအကျိုးပြတ်တဲ့သောတာပန်ကြီးမဟုတ်ဘူးဒါကဓာတ်တစ်ပါးကိုသောတာပန်အဲ့ဒီတော့ပထဝီဓာတ်ဤလက္ခဏာဒါကြောင့်မလို့ဘုရားကသတိပဋ္ဌာန်တရား၄ပါးဟောတာကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်ဓာတ်သတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်နဲ့သတိပဋ္ဌာန်တရား၄ပါးရှိသတိပဋ္ဌာန်တရား၄ပါးရှိတော့ကနဦးစိတ်ကလေးကအာနာပါနတတိယူလိုက်ဓာတ်ဤသောတာပန်ကိုဟောခြင်းလို့အစ္ဆဒသန္တန်ကတွန်းလိုက်တဲ့ဝါယောဓာတ်ဤသဘော
ဓာတ်ဤသဘောကိုသိဓာတ်ကိုသဘောဒါဗဟိတကကံလိုက်တယ်ဝါရောဓာတ်သဘောကိုရှုလိုက်တယ်တွန်းလိုက်တဲ့သဘောကိုလည်းဓာတ်ဤသဘောသိလိုက်တယ်ကံနာလည်းဓာတ်ဤသဘောသိလိုက်တယ်တွန်းနာလည်းကံနာလည်းဓာတ်ဤသဘောပဲသိလိုက်တယ်ကြာကြာသိပါများတော့အောက်ကအမားနဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ခါဝေဒနာပြက်လာတဲ့ပထဝီဓာတ်ကဥဆောင်လာရင်တင်းလာတယ်တောင်းလာတယ်ထုံလာတယ်ကျင်လာတယ်အောင့်လာတယ်ကြိုက်လာတယ်ကြိုက်လာပြီဆိုတော့တင်းနဲ့တောင်းနဲ့ကြိုက်တယ်လို့မရှိဘူးတောင်းနဲ့လို့မရှိဘူးထုံနဲ့လို့မရှိဘူးအော်ပေါ်တဲ့သဘောတရားဟာတင်းနဲ့သဘောတရားတင်းနဲ့မရှိဘူးဓာတ်ဤသဘောတွေပဲလို့သဘောတရားကိုရှုရင်ဓာတ်သဘောကိုရှုရင်တင်းတဲ့သဘောကိုလည်းဓာတ်ဤသဘောတရားအစတင်းနာကိုလည်းအစအလေအဆုံးဓာတ်ဤအစအလေအဆုံးအသီးလေးဆုံးအောင်လိုက်တယ်ထုံတဲ့သဘောကြပြန်လဲဓာတ်ဤသဘောကိုရှုပြီးတော့အစအလေအဆုံးလိုက်တယ်ဓာတ်ကိုရှုလိုက်ဓာတ်သဘောကိုသူကရှုဓာတ်ဤသောတာပန်ကိုနာသီပြာကြပြန်တော့လဲအစ္ဆတသဏ္ဍာန်ကတွန်းနေဝါရောဗဟိတကကံပို့လိုက်တယ်ဝါရောတွန်းနာလဲဓာတ်သဘောကိုရှုလိုက်တယ်ကံနာလဲဓာတ်သဘောကိုရှုလိုက်တယ်ဓာတ်ကြီးလေးပါဤဖောက်ပြန်လာတော့ပထဝီဓာတ်ဖောက်ပြန်လာတော့တင်းနာဖောက်ပြန်တောင်းနာဖောက်ပြန်ဓာတ်ဤသဘောကိုအစအလေအဆုံးအသီးလေးဆုံးအောင်လိုက်တယ်တင်းနာပေါ်လဲဓာတ်ဤသဘောပဲအစအလေဆုံးထုံနာပေါ်လဲဓာတ်ဤသဘောကျင်နာပေါ်လဲဓာတ်ဤသဘောကြိုက်တာပေါ်လဲဓာတ်ဤသဘောဓာတ်ဤသဘောကိုရှုလိုက်အဲ့ဒီဓာတ်ဤသဘောရှုလိုက်တော့ပထဝီဓာတ်တစ်ပါးကုံစင်အောင်သူကသိလိုက်ပထဝီဓာတ်တစ်ပါးကိုကုံစင်အောင်သိလိုက်တော့ပထဝီဓာတ်တစ်ပါးကုံစင်သွားတော့အာဘောလည်းမပါဘူးလားတဲ့ပါတယ်ဗျအကြောင်းအကျိုးပဲအာဘောလည်းပါတယ်တေဇောလည်းပါတယ်ဝါရောလည်းပါတယ်ဓာတ်ကြီးလေးပါသူကပထဝီဓာတ်ဤသဘောကိုလက္ခဏာတစ်ပါးကိုမြင်လိုက်တဲ့သောတာပန်ပထဝီဓာတ်သောတာပန်အဲ့ဒီတော့ပထဝီဓာတ်တစ်ပါးကိုသူကကုံစင်အောင်တခါတည်းသိလိုက်တယ်တင်းတဲ့သဘောကိုကုံစင်အောင်သိလိုက်တယ်တောင်းတဲ့သဘောကိုလည်းကုံစင်အောင်သိလိုက်တယ်ဓာတ်ကိုသိတာထုံတာလည်းသိလိုက်တယ်ကျင်တာလည်းသိလိုက်တယ်အောင့်လာတာလည်းသိလိုက်တယ်ကြိုက်လာတာလည်းသိလိုက်တယ်ပထဝီဓာတ်ကုံသွားအဲ့ဒီတော့ပထဝီဓာတ်ဤသဘောကိုသိလိုက်တော့ခန္ဓာကိုယ်ထဲကနေပြီးဓာတ်ဤသဘောကိုမြင်လိုက်တော့တင်းနဲ့တောက်နဲ့ထုံနဲ့ကျင်နဲ့အောင့်နဲ့လို့မရှိတော့ဘူးစိတ်တွေဘာရှိလဲတင်းနာပေါ်လဲဓာတ်ဤသဘောထုံနာပေါ်လဲဓာတ်ဤသဘောတောက်လာတာပေါ်လဲဓာတ်ဤသဘောကျင်နာပေါ်လဲဓာတ်ဤသဘောအောင့်လာတာပေါ်လဲဓာတ်ဤသဘောကြိုက်တာပေါ်လဲဓာတ်ဤသဘောနာဣသိမှုသဘောလဲဓာတ်ဤသဘောနာဓာတ်ကလည်းခံစားတဲ့ဓာတ်ဤသဘောရုပ်ဤဓာတ်ကလည်းဖောက်ပြန်တဲ့ဓာတ်ဤသဘောဓာတ်ပဲသူကသိတယ်ဓာတ်သောတာပန်ဧကောဓမောလို့ဘုရားဟောသောတာပန်ဟာကျင့်ကြဆရာနီးပြီးလမ်းပြမှရင်သောတာပန်တဲကြတာမဟုတ်ဘူးကျင့်အဲ့တော့မဟာဗုဒ္ဓကြီးလေးပါးပေါ်ကနေပြီးပထဝီဓာတ်ဤလက္ခဏာဓာတ်သဘောကိုသူကတခါတည်းကိုဝိဇ္ဇာညာပေါက်သွားဗဟိတကြပြန်တော့ဘယ်လိုမြင်လဲတဲ့ဓာတ်သဘောကိုပထဝီဤလက္ခဏာသဘာဝကိုဓာတ်ဤသဘောကိုပေါက်သွားတော့တကား6ပေါက်ကအာယုံ6ပါးကိုတခါတည်းဓာတ်သဘောမြင်တာပဲဘယ်လိုမြင်လဲအော်အစင်းတစ်ခုပေါ်လာတော့အစင်းကလည်းဓာတ်သဘောမျက်စိကလည်းမြင်တဲ့သဘာဝဓာတ်အစင်းကလည်းသဘာဝဓာတ်အသံကလည်းသဘာဝဓာတ်မြင်တဲ့သဘောကလည်းသဘာဝဓာတ်အနံ့ကလည်းသဘာဝဓာတ်နှာခေါင်းပသာဒအကြည်ကလည်းသဘာဝဓာတ်ရတာယုတ်ကလည်းသဘာဝဓာတ်လျှာယုတ်ကလည်းလျှာပသာဒအကြည်ယုတ်ကလည်းသဘာဝဓာတ်ကိုပသာဒအကြည်ကလည်းသဘာဝဓာတ်အတွေ့ကလည်းသဘာဝဓာတ်ဓမ္မကလည်းသဘာဝဓာတ်နှလုံးသဘောကလည်းသဘာဝဓာတ်တကား6ပေါက်ကအာယုံ6ပါးကလည်းအစ္ဆတသဏ္ဍာန်ကလည်းပထဝီဓာတ်ကလည်းသဘာဝဓာတ်တွေသဘာဝသဘောတွေမျက်စိကလည်းသဘာဝဓာတ်မြင်တဲ့သဘောသဘာဝဓာတ်တကား6ပေါက်အာယုံ6ပါးကဖြင့်သဘာဝဓာတ်တွေပဲလို့တခုတည်းပေါက်သွားသူကမြင်တာကလည်းသုံးသဘောသဘာဝဓာတ်ဓာတ်ကြီးသူကဓာတ်တစ်လုံးပေါက်အဲ့ဒီတော့အစ္ဆတသဏ္ဍာန်ကပထဝီဓာတ်တစ်ပါးကိုသဘာဝဓာတ်တစ်ခုတည်းပေါက်လိုက်တဲ့တပြိုင်တည်းထဲမျက်စိဓာတ်လည်းသိသွားပြီနားဓာတ်လည်းသိသွားပြီနှာခေါင်းဓာတ်လည်းသိသွားပြီလျှာဓာတ်လည်းသိသွားပြီကိုယ်ဓာတ်လည်းသိသွားပြီမနောဓာတ်လည်းသိသွားပြီအစင်းဓာတ်လည်းသိသွားပြီအသံဓာတ်လည်းသိသွားပြီအနတ်ဓာတ်လည်းသိသွားပြီယသာဓာတ်လည်းသိသွားပြီအတွေ့ဓာတ်လည်းသိသွားပြီဓမ္မဓာတ်လည်းသိသွားပြီတလောကဓာတ်လုံးဓမ္မသဘာဝဓာတ်တွေဓာတ်သဘောဆိုတာပေါက်သွားဓာတ်သဘောပေါက်သွားတော့တလောကလုံးဟာဘာဖြစ်တယ်လဲတဲ့အစ္ဆတသဏ္ဍာန်ကပထဝီဓာတ်တစ်ပါးကိုအစအလေအဆုံးကိုတခါတည်းဓာတ်သဘောပေါက်သွားတော့တလောကလုံးသူကဓာတ်ကြည့်ဖြစ်
ဘယ်လိုဓာတ်ကြီးဖြစ်လဲတဲ့မြင်တာလဲသဘာဝဓာတ်ကြားတာလဲသဘာဝဓာတ်နားတာလဲသဘာဝဓာတ်စားတာလဲသဘာဝဓာတ်ထိတာလဲသဘာဝဓာတ်သိတာလဲသဘာဝဓာတ်လှမ်းလိုက်တာလေးလဲသဘာဝဓာတ်ထိုင်တာလေးလဲသဘာဝဓာတ်အိတ်လိုက်တာလေးလဲသဘာဝဓာတ်ယူတာလဲသဘာဝဓာတ်ပေါက်လိုက်တာလေးလဲသဘာဝဓာတ်အကုန်လုံးသဘာဝဓာတ်တစ်ခုတည်းဖြစ်အဲ့ဒီလိုဓာတ်တစ်ခုတည်းဖြစ်တော့မျက်စိကနေပြီးတော့နာမ်ဖြစ်ပြဆုံးသွားပြန်အဲ့ဒါဘာလဲဓာတ်သောတာမှာအဲ့ဒါသောတာပန်ကြီးဖြစ်ပြန်ဓာတ်သောတာပန်ခေါ်တယ်အဲ့ဒါပထဝီဓာတ်တစ်ပါးကုံစင်အောင်သိလိုက်တော့ဗဟိတကြပြန်တော့ဓာတ်တစ်ခုတည်းသူကပေါက်သူကပထဝီဓာတ်တစ်ပါးကိုတလောကလုံးသဘာဝဓာတ်ကြီးမြင်သွားတယ်အာဘောဓာတ်မြင်တဲ့ပုဂ္ဂိုလ်ကြပြန်တော့သူကအာဘောဓာတ်နဲ့သောတာပန်တည်တဲ့ပုဂ္ဂိုလ်တေဇောဓာတ်နဲ့သောတာပန်တည်တဲ့ပုဂ္ဂိုလ်ဝါယောဓာတ်နဲ့သောတာပန်တည်တဲ့ပုဂ္ဂိုလ်ဓာတ်ကြီးလေးပါရှိတဲ့အ ਨੇ ကတပါးကိုသူမြင်တဲ့သောတာပန်သဘာဝချင်းတော့အတူတူသဘာဝချင်းသဘာဝဓာတ်ချင်းကတော့အတူတူပဲတဲ့ပထဝီအာဘောတေဇောဝါယောတဲ့ပထဝီမြင်တဲ့သောတာပန်အာဘောမြင်တဲ့သောတာပန်တေဇောမြင်တဲ့သောတာပန်ဝါယောမြင်တဲ့သောတာပန်သောတာပန်ချင်းနဲ့တူသလားတေဇောမြင်တဲ့တေဇောဓာတ်တစ်ပါးမြင်တဲ့နိဗ္ဗာန်ရောက်အာဘောဓာတ်တစ်ပါးမြင်တဲ့သောနိဗ္ဗာန်ရောက်တေဇောရဲ့ဝါယောရဲ့အာဘောရဲ့ပထဝီရဲ့ဓာတ်တစ်ပါးကိုမြင်သွားလို့ရှိရင်နိဗ္ဗာန်ရကြမှာပဲဘာကြောင့်လဲတဲ့တီအောင်သဘာဝဓာတ်တစ်ခုတည်းဖြစ်အာဘောဓာတ်တစ်ပါးမြင်တဲ့သောတာပန်ကလည်းအစ္ဆဒသန္တန်ကိုရှုလိုက်တဲ့အချိန်ခါကျတော့ဓာတ်ဤသဘောကိုပထဝီအာဘောတဲ့အာဘောဓာတ်ဆိုတဲ့ကွာကြက်ပြီးဆို့တယ်ကြက်တဲ့သဘောကိုသူကဓာတ်ဖယ်သိတယ်ကြက်တဲ့ဟာကြီးကိုဓာတ်ဖယ်ရှုလိုက်ကြက်တယ်လို့ရှုလိုက်ရင်ဒိဋ္ဌိကိုကြက်တာမရှုဘဲနဲ့ဓာတ်ဤသဘောပါလားကြက်တယ်လို့မရှိဆို့တယ်လို့မရှိယိုစီးတယ်လို့မရှိဓာတ်ဤသဘောတရားတဲ့ဓာတ်သဘောတရားတွေပဲလို့ဒီလိုသိကြက်ထားလဲဓာတ်ဤသဘောချွေးဒီယိုကြလာတယ်လေယိုကြတယ်လို့မသိတော့ဘူးဓာတ်ဤသဘောဆို့တယ်လာတယ်ဓာတ်ဤသဘောသူကအာဘောဓာတ်ဤသဘောကိုဓာတ်ကိုမြင်ဗဟိတကြာပြန်တော့လဲမြင်တာလဲဓာတ်ဤသဘောပဲမြင်တော့တယ်ကြားလိုက်တဲ့အသံကိုလဲဓာတ်ဤသဘောပဲကြားတော့တယ်ဓာတ်ဤသဘောပဲသိတော့တယ်မြင်တာလဲဓာတ်ဤသဘောသဘာဝဓာတ်ကြားလိုက်တဲ့အသံလဲသဘာဝဓာတ်နာနာလဲသဘာဝဓာတ်စားတာလဲသဘာဝဓာတ်ထိတာလဲသဘာဝဓာတ်သိတာလဲသဘာဝဓာတ်ယူတာလဲသဘာဝဓာတ်ပေါက်တာလဲသဘာဝဓာတ်လှမ်းလိုက်တာလေးလဲသဘာဝဓာတ်ထိုင်တာလေးလဲသဘာဝဓာတ်အိတ်လိုက်တာလဲသဘာဝဓာတ်အဲ့ဒါအာဘောဓာတ်တစ်ပါးကိုအစ္ဆဒသန္တံမဟာဘုတ်ဓာတ်ကြီးလေးပါးပေါ်ကအာဘောဓာတ်တစ်ပါးကိုမြင်လိုက်တဲ့တလောကဓာတ်လုံးဟာဓာတ်သဘောကြီးဖြစ်ကုန်တစ်ခုတည်းတည်းဖြစ်သွားသူကလည်းဓာတ်သဘောကိုမြင်သူကလည်းသောတာပန်ဖြစ်သွားတယ်ခုနတုန်းကပထဝီမြင်တဲ့သောတာပန်ဓာတ်သဘောကိုမြင်တဲ့သောတာပန်အခုအာဘောဓာတ်တစ်ပါးကိုမြင်တဲ့သောတာပန်တေဇောဓာတ်တစ်ပါးကိုမြင်အောင်မယ်တေဇောဓာတ်တစ်ပါးလည်းအစ္ဆဒသန္တံပူမှုအေးမှုတွေပေါ်လာတယ်ပူတယ်အေးတယ်လို့မသိဘူးသူကဓာတ်ဖြစ်သိပူတာပေါ်တော့လဲအစအလေအဆုံးကိုအတီလေးဆုံးအောင်သူသဘောလိုက်ကြည့်လိုက်တော့ဓာတ်ဤသဘောအစအလေအဆုံးသိအေးတာပေါ်တယ်လဲအစအလေအဆုံးသိလိုက်အဲ့ဒီအစအလေအဆုံးကိုဓာတ်သဘောကိုတေဇောဓာတ်ဤသဘာဝဓာတ်တွေကိုအစအလေအဆုံးတေဇောဓာတ်ဤသဘောကိုအကုန်သိလိုက်တော့ဗဟိတကြပြန်တော့လဲဓာတ်သဘောတွေအကုန်ပေါက်သွားတယ်မြင်တာလဲသဘာဝဓာတ်မျက်စိကလည်းသဘာဝဓာတ်အစင်းတစ်ခုပေါ်လာမှမြင်တဲ့သဘာဝဓာတ်အသံတစ်ခုပေါ်လာမှကြားတဲ့သဘာဝဓာတ်အနတ်တစ်ခုပေါ်လာမှနာတဲ့သဘာဝဓာတ်သူသဘောသူဆောင်နေတဲ့သဘာဝဓာတ်တွေပါလားလို့ဒေဇောဓာတ်မြင်တဲ့ပုဂ္ဂိုလ်ကသိပြန်မျက်စိကလည်းသဘာဝဓာတ်တကား6ပေါက်ကအာယုံ6ပါမြင်တာလည်းသဘာဝဓာတ်ကြားတာလည်းသဘာဝဓာတ်နာတာလည်းသဘာဝဓာတ်စားတာလည်းသဘာဝဓာတ်ထိတာလည်းသဘာဝဓာတ်သိတာလည်းသဘာဝဓာတ်လှမ်းလိုက်တာလေးလည်းသဘာဝဓာတ်ထိုင်တာလေးလည်းသဘာဝဓာတ်ယိုတာလည်းသဘာဝဓာတ်ပေါက်တာလည်းသဘာဝဓာတ်အိတ်လိုက်တာလည်းသဘာဝဓာတ်သဘာဝဓာတ်ကြီးပဲငါမြင်ငါစားငါထိငါသိငါသွားနာတယ်ကြိုက်တယ်မရှိတော့ဘူးသဘာဝဓာတ်ကြီးလွတ်သွားပြီမိစ္ဆာဒိဋ္ဌိပြုတ်သွားပြီယုံမှားမှုလည်းမရှိတော့ဘူးအဲ့တော့ဒါတေဇောဓာတ်တစ်ပါးမြင်တဲ့သောတာပန်တလောကလုံးဓာတ်ကြီးပဲအဲ့တော့ဝါယောဓာတ်တစ်ပါးမြင်တဲ့သောတာပန်ရှိသေးတယ်အစ္ဆဒသန္တံကရင်တဲ့နှလုံးနဲ့ဒိန်နဲ့တုံလှုပ်ခေါင်းနဲ့မလဲဒိန်နဲ့တုံလှုပ်တယ်တွန်းလိုက်ကန်လိုက်အဲ့လိုကန်နေဒိန်နဲ့လှုပ်ဝါရောတက်ဤသဘောကတွန်းနဲ့ကန်နဲ့လှုပ်ရှားတယ်မြင်ဝစ်ပြီးတော့ထောက်ခံနေတဲ့စာတွေကအဲ့တော့ခန္ဓာမှာရှာလိုက်တဲ့ရင်တဲ့နှလုံးနဲ့ဒိန်နဲ့တုံတယ်ခန္ဓာကိုယ်ကြီးရင်းရိုင်နေတယ်ခန္ဓာကိုယ်ကြီးရှေ့ထိုးနောက်ဆုတ်တွန်းနဲ့ကန်တယ်အဲ့ဒီတော့ဒီတွန်းနဲ့ကန်နဲ့ရင်းရိုင်နဲ့မသိဘူးဘာသိလဲဓာတ်ဤသဘောကိုသိတွန်းတာလဲဓာတ်ကန်တာလဲဓာတ်သဘောတွေပဲ
ဒီလိုသိရင်သူကဓာတ်သဘောသိတဲ့ရုပ်သဘောကိုသိတဲ့ရုပ်သဘာဝကိုသိတဲ့သောတာပန်နာမ်သဘာဝကိုသိတာမဟုတ်သေးဘူးရုပ်သဘာဝရုပ်ဓာတ်ကိုသိတဲ့သောတာပန်ဒါကြောင့်မလို့သူကဝါရောရုပ်ဤဓာတ်သဘောကိုသိလိုက်တာအဲ့တော့ခန္ဓာကိုယ်ကြီးလှုပ်ရှားတာလဲဓာတ်သဘောပဲသိလိုက်တယ်ခန္ဓာလဲဓာတ်သဘောငြိမ်နေတာလဲဓာတ်သဘောတွန်းကန်နေတာလဲဓာတ်သဘောတုံလှုပ်နေတာလဲဓာတ်သဘောရတာလဲဓာတ်သဘောဓာတ်ကြီးပဲသူတဲ့ရတယ်ရိမ့်နေရိုင်းနေတွန်းနေကန်နေလို့စိတ်တွေမဖြစ်တော့အဲ့ဒီစိတ်ဓာတ်သင်္ခါရတွေချုပ်ဓာတ်ကြီးပဲသူကဝါရောဓာတ်သဘောအဲ့ဒီတော့အစ္ဆဒတဏ္ဍာကနေပြီးဝါရောဓာတ်တစ်ပါးမြင်လိုက်တဲ့တပြိုင်နက်တည်းဗဟိတကြပြန်တော့လဲဓာတ်သဘောပဲမြင်တော့မျက်စိကလည်းသဘာဝဓာတ်အသင်းကလည်းသဘာဝဓာတ်အသံကလည်းသဘာဝဓာတ်ကြားတာကလည်းသဘာဝဓာတ်နာနာကလည်းအနံ့ကလည်းသဘာဝဓာတ်နာနာကလည်းသဘာဝဓာတ်ရတာကလည်းသဘာဝဓာတ်စားလိုက်တဲ့လျှာကလည်းသဘာဝဓာတ်ကိုယ်ကလည်းသဘာဝဓာတ်အတွေ့ကလည်းသဘာဝဓာတ်ဓမ္မကလည်းသဘာဝဓာတ်ကိုယ်ကလည်းမနောကလည်းသဘာဝဓာတ်ဒီလိုကုံသဘာဝဓာတ်ကြီးအဲ့ဒီတကား6ပေါက်အာယုံ6ပါးသဘာဝဓာတ်ကြီးဖြစ်တယ်အစလေးကတော့တူသလားတဲ့ပထဝီအစအလေအဆုံးပထဝီဓာတ်တစ်ပါးဓာတ်ပေါက်သွားတဲ့ပုဂ္ဂိုလ်အာဘောဓာတ်ပေါက်သွားတဲ့ပုဂ္ဂိုလ်တေဇောဓာတ်ပေါက်သွားတဲ့ပုဂ္ဂိုလ်ဝါယောဓာတ်ပေါက်သွားတဲ့ပုဂ္ဂိုလ်အဲ့ဒီဓာတ်သောတာပန်နေပြောတာအဲ့ဒီသောတာပန်လေးဦးကဲဆိုင်ရဆိုညင်းညဆိုရဲ့ညင်းတယ်ဆိုတဲ့ဥစ္စာကစာသမားတွေညင်းတာသောတာပန်ညင်းမတော့မညင်းဘူးဘာကြောင့်လဲတဲ့ပထဝီဓာတ်မြင်တဲ့သောတာပန်ရဲ့အာဘောဓာတ်မြင်တဲ့သောတာပန်ရဲ့တေဇောဓာတ်မြင်တဲ့သောတာပန်ရဲ့ဝါယောဓာတ်မြင်တဲ့သောတာပန်ရဲ့ဓာတ်ကြီးလေးပါးတဘာဘာကိုမြင်ပြီးတော့ဓာတ်ကြီးလေးပါးကိုမြင်တဲ့သောတာပန်ကြီးလေးဦးကဲဖိုကနောက်ဆိုင်ပြီးတော့တခါတည်းတရားဆွေးနွေးကြဆိုရဲ့တရားကမေးလိုက်တယ်ပထဝီဓာတ်သောတာပန်ကဝါယောသောတာပန်ကိုမေးလိုက်တယ်အသင်ဘယ်လိုလုပ်ရှုတယ်လဲကျုပ်ကတော့ခန္ဓာတွေကနေပြီးလှုပ်ရှားတွန်းကန်လာတယ်ဓာတ်တွေပဲတွေ့တာပဲဓာတ်သဘောတလောကလုံးဓာတ်ကြီးပါပဲဗျာဒီကပထဝီကိုမြင်တဲ့သောတာပန်ကလည်းတင်းနဲ့တောင်းတယ်လို့ तू ကဓာတ်မြင်တော့ तू ကလည်းပဲတလောကလုံးဓာတ်ကြီးမြင်တော့သိပြီသောတာပန်ကြီးतू ကထွက်လာတဲ့အသံကိုသိပြီဒီကထွက်တဲ့အသံလည်းသိပြီतू ကလည်းသူမြင်တာလည်းဓာတ်သဘောပဲဝါရောမြင်တဲ့သောတာပန်ဒီကပထဝီမြင်တဲ့သောတာပန်လေးဦးဆိုင်ပြီးတော့တခါတည်းဆိုင်ပြီးပြောလိုက်တဲ့အချိန်ကကျုပ်ကလည်းပဲတလောကလုံးမှာခန္ဓာကိုယ်တွေကပူတဲ့ဥစ္စာဓာတ်တွေပဲဓာတ်သဘောတေဇောဓာတ်တွေပဲအေးတဲ့တေဇောဓာတ်ပူတဲ့တေဇောဓာတ်အဲ့ဒီဓာတ်သဘောပဲသိတာပဲတလောကလုံးကျုပ်ကဓာတ်တွေပဲဗျာဒီလိုမျိုးအာဘောကြက်ဆို့ပြီးယိုစီးလာတဲ့ပုဂ္ဂိုလ်ကြပြန်တော့တလောကလုံးသူကလည်းအစ္ဆဒကြက်တာတွေယိုစီးတာတွေဆို့တက်လာတဲ့ဓာတ်တွေပဲသူကလည်းဓာတ်တွေပဲအကုန်ပြောလိုက်တယ်အဲ့ဒီဓာတ်ကြီးလေးပါတစ်ပါးပါးကိုမြင်ပြီးတော့၄ယောက်ဆိုင်ပြီးတော့ခေါင်းချင်းဆိုင်ပြီးတော့ဆွေးနွေးလိုက်တဲ့အချိန်ကတလောကလုံးသဘာဝတစ်ခုတည်းဓာတ်တစ်ခုတည်းဖြစ်ညင်းဖို့လိုသေးလားညင်းလို့ရှိရင်ဖြစ်မဟုတ်လို့သာမှတ်တော့သောတာပန်ကြီးညင်းဖို့မလိုဘူးအသံလုံးထွက်လာရင်သိဖို့အရေးကြီးတယ်အဲ့ဒီတော့ပထဝီသောတာပန်အာဘောသောတာပန်တေဇောသောတာပန်ဝါယောသောတာပန်ဓာတ်ကြီးလေးပါရှိတယ်သောတာပန်ကြီးတွေအဲ့ဒီသောတာပန်ကြီးတွေကအကြောင်းအကျိုးပြနိုင်တဲ့သောတာပန်တွေမဟုတ်ဘူးအနုစားသောတာပန်တွေဒီသောတာပန်တွေကဓာတ်သောတာပန်တွေကဘယ်လိုလဲလူပြေရဲ့နတ်ပြေရဲ့ခုနဘဝပဲသူဆိုဆောင်ခုနဘဝဓာတ်သောတာပန်ကြီးတွေအကြောင်းအကျိုးပြတဲ့သောတာပန်မှသာလဲဧကာဘိဇသောတာပန်ဒီတဘဝတည်းနဲ့နိဗ္ဗာန်ကိုသွားနိုင်တယ်။နဲ့ဖြင့်ငါကြမှာပထမမဲ့ဒုတိယမဲ့တတိယမဲ့သထုဋ္ဌမဲ့အဆုံးအဆုံးကိုဟောပြမယ်အဲ့တော့ဒီနေ့ဖို့မှာပထဝီသောတာပန်အာဘောသောတာပန်ရဲ့တေဇောသောတာပန်ရဲ့ဝါယောသောတာပန်ရဲ့သောတာပန်၄မျိုးဟောကြားဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့တရားဓမ္မတွေမနုဿတာဒုံလာဘအရာကဲသောတရားလူရဲ့လိုဖြစ်လာတဲ့အချိန်ခါမြတ်စွာဘုရားသာသနာတော်ကြီးနဲ့မိတဲ့အချိန်ခါဓမ္မယရနာတွေလည်းပွင့်လင်းတဲ့အချိန်ခါသုံးမလဲမိတဲ့အချိန်ခါအတိတ်ကာလတုန်းကဓမ္မတာဒါနနဲ့ဓမ္မတာသီလဓမ္မတာဘာဝနာတွေနဲ့တင်းတိမ်မနေကြနဲ့အခုပြစ္ဆုတ်ပံကာလသာသနာကြီးနဲ့မိတဲ့အချိန်ခါသာသနာကိုကြောမခိုင်းညာနဲ့သာသနာကြောခိုင်းလို့ရှိရင်
အတိတ်ကာလတုန်းကဓမ္မဒါလီတွေနဲ့နေကြမယ်ဆိုလို့ရှိရင်ညနေ6နာရီထိုးပြီဆိုလို့ရှိရင်ပြကုသိုလ်ကံဒါနကုသိုလ်ကံအရှိန်ကုန်သီလကုသိုလ်ကံအရှိန်ကုန်တော့မယ်ဆိုအကုသိုလ်ကံဒီနှစ်ပါးဘုရားကဟောတယ်ဒါနကုသိုလ်ကအရှိန်ကုန်မယ်သီလကုသိုလ်ကအရှိန်ကုန်ပြီဆိုရင်6နာရီထိုးနေဝင်တော့မယ်နေဝင်ပြီဆိုလို့ရှိရင်ပြကျွဲကြောင်သား4ယောက်ကဟေးခြိတိုင်းဟေးတို့ခေါ်တော့မယ်အဲ့ဒီတော့ဒီခြိတိုင်းကိုအပယ်4ပါးခြိတိုင်းမရောက်ရအောင်မြတ်စွာဘုရားသမီးတွေသားတွေပြည့်ကြအောင်သမထဝိပဿနာတရားပညာအားထုတ်နိုင်ကြပြီပထဝီဓာတ်သောတာပန်ကြီးတွေအာဘောဓာတ်သောတာပန်တွေတိဇောဓာတ်သောတာပန်တွေဝါယောဓာတ်သောတာပန်ကြီးသောတာပန်4ဦးဖြစ်နိုင်ကြပါစေကုန်တော်သတည်း